Hallelujah, hallelujah, hallelujah.
ये शु ख्रिस्त ये नाम कपा असत बोंजी बादे हालेलुया फया ये जीसु छी मा मारे येशु अत शिन ने हालेलुया येशु जी मेट दे येशु तबा ता लिन छी म्वन जिन ने को क्वे जिन को खान थाइट दे फया फिट दे आमेन हालेलुया दा जा मलो ये ने जनो तमारु शी ये निया अतीती या नि ये ने जनो दो ने अदु छी म्वन बो तखे येशु नाम नाइ फेख खो बारे वन म्यौ ता श्वन ना ता फिन अतान को ल्वें लिए ज्वी ज्यो लिए आया पाया येशु अत शिन चांग येशु जी मे चांग छी म्वन या हालेलुया छी म्वन जिन नि औ म्यिन नि फिट दे छी म्वन नि आ फिन ता यान दु म्यो यो को पियो जा दी ता फिट दे आमेन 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 लुत लत त्वा वन म्यौ ता फिन अतान को ल्वें ने छी म्वन मे आमेन हालेलुया ရှင်သည်ဘေးကျင်းကိုအောင်မြင်ပြီ ทำเอาชิมยันโดบีเยชูชิมพาวาราอะเทชินดีอะเทชินดีเยชูชิมโปรดตาเลอะซาเนซงคิดดีเจเจเปียวเวบีอะลูอะลูเหมี่ยวเตบีอาเมนโดตังเกเมียนทามา เตชินดีเตชินดีฮาเลลูยาเยชูเตชินดีเบจิงโกอองเมนบีทาเมอชิมเปียนโดบีเยชูชิมทาวาราเตชินดีเตชินดี ยันตุละนะตะคุมะมะทามยาวยามีดีนายกันตะคุมะมีนาย
ียดอกมือยาจังโอ้งาดูเอาเมียมปีดูเงียกุยดอกพีวันยาวสองพีดุยโยจาซูปูโรดีถึงเราเอาเงียกิปปีเงียกปีวันยาวสองพีวันยาวสองพีดุยโยจาซูปูโรดีเราเอาเงินที่เก็บไว้โปรดดีเราเอาเงินที่เก็บไว้โปรดดีเราอ่ะโปรดดีเราเอาเงินที่เก็บไว้วู้พยายามเก็บโซ่ซะดิยาตะเคียนซูซานดิซูซานเยดีวาเมียวเซเยดีวาเมียวเซลูโลชวนละจาเซตะคินซูซานยาเคนยาเคนซูซานดีซูซานดีซูซานดีเยดีวาเมียวเซเยดีวาเมียวเซเยดีวาเมียวเซโชว์เลยจ้าเซ่ Can't so sad มีดีชีโลนักตวายยันดึงดุกรูเราจวนลีบูโรยันมองไหนดาวดูเพียงเกดูอีเปียวฮาเลลูยาดาวดูเพียงเกดูอีเปียวเยดีวาเมียวเซลูโลชวนละจาเซเดคินซูซานชอมแบชินีกองกินไนทินชาอีมาลูโลบงโกบูมียากูโรดีเยจีตาปองแกจีเมียนดอมูอีจีเมียนดอมูอีซูซานดีซูซานดีเยดีวาเมียวเซเยดีวาเมียวเซเยดีวาเมียวเซลูโลชวนละจาเซตะคินซูซานชาวบ้านจีนกองเงินไหนชาวบ้านจีนกองเงินไหนทิชาลูโลบงโดบูมียากูโรดีเยจีตาปองแทเมียดอมูอีเฮ้จีเมียดอมูอียาเคซูซานดีซูซานดีเยจีวาเมียวเซเยจีวาเมียวเซเยจีวาเมียวเซลูโลชวนละจาเซเคซูซานHallelujah, Hallelujah, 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 Hallelujah. The King goes to the Ayun Butaya. Can I swing alone? That go in with that tire. Yao see, I say, Lone dream and let you eat your lit chimuan baby. Say, Lone dream and it go well lit. Came your motto to Taman to win ya.ยินดีทุกคนกูเป็นมิโยจิยาวยินดีจันโอจิมารุนลงดาริกาพิโอยาวจีโรกูเชนดาบีบาตาเนนกว่าตาเอมีตาดุตาเอเต็นโดตามิดูชิดเด็บเนมาปีจีกูเชนดาบีบาเกเดโนมูบาลุพิโอยาวนุปัสสะชาอาบิมพิโอยาว
तागो के टेम्बा तमी गो के टेम्बा ताए मी दादू तमी ये मी दादू के टेम्बा जिने मिमा पी जीने को अपने मा पी दू पी दाम या याऊ सी डांगो कुलो के टेनो मुगा पी म्या गो पी लुटो मुगा ताए अपी तमी ये अपी मी दादू ये अपी तेनो ये अपी निमा पी दू पी दारी अपी को खुन लुटो मुगा हालेलुया वें खाया इन्हें चुनाव जमा रूम हो चुए ले तो क्या मैं माउंट डोटो या इन्हें चुनाव जमा उस टाइम लोंग लिगो नहीं चाह लिया तो क्या ठानो डोटो या नलोंग ना डूरी नलोंग ना लड़ी गुम्या उठाया इन्हें चुनाव जमा रूम याऊ सी टाइम आशीर्वे मानारी भुएनी आलों तो क्या शिमा चाह ठाया हालेलुया तो क्या गुबे से लोंग जमने कु
tin ông bà bù lô kể tin ông bà bù lô tăng lúc chết tất mà bị ghi bù lô kể tin ông bà bù lô chân ông đô đau sau tên nhà nhau đô ညီမပြီးကိုကိုတော့ချမ်းသာပြီးပါညီမပြီးနေတော့ညီမပြီးသူပြီးသားအရောက်စီတိုင်းကိုကိုတော့ကဲတင်တော်မူပါကိုတော့ကိုတော့အသွေးနဲ့ရွေးနှုတ်ကဲတင်ထားတော်သူများဖြစ်ပါရင်ကိုတော့ဟာလေလုယာဟာလေလုယာအိုးရစေဟာလေလုယာကဲတင်ပါဟာလေလုယာဆက်လက်သခင်ကိုကူးကိုရအောင် ကိုယ်တော်တာကိုတမီးကိုတိုင်းမိသားစုတမ်းမျိုးချစ်တဲ့မြမပြည်ကြီးကိုကိုယ်တော်လက်မလွတ်ပါနဲ့လို့အလုံးသားတွေကဝင်ခံရအောင်ကေတင်တော်မူပါကေတင်တော်မူပါဝင်ခံရအောင်ဒီနေ့ကျွန်တော်တို့ထမံသခင်ရဲ့မျက်မှောက်တော်တို့တူဝင်ချင်းကချင်း ပြုခင်ဗတ္တရားတော်သူကိုတိုင်ကျက်ဖွင့်အောင်ဗတ္တရားတော်သူကိုအပြစ်နဲ့လျောက်ကြက်တီးစွာအမြန်ဆုံးအရေးယူပေးပါတရားစီရင်ပေးပါလို့ဒီနေ့ကျွန်တော်တို့အနယ်အောင်ဗတ္တရားတော်သူနေတကွာအပေါင်းပါများတို့အားအပြစ်နဲ့လျောက်ကြက်တီးစွာအမြန်ဆုံးတန်စီရင်ပေးပါမိကြောင်းတရားသူကြီးဖြစ်သောသခင်ယေရှုဖျားထံမှာတိုင်ကျက်ဖွင့်ပါれဗတ္တရားတော်သူနေတကွာအပေါင်းပါများတို့အား အပြစ်နဲ့လျောက်ကြက်တီးစွာအမြန်ဆုံးတန်စီရင်ပေးပါမိကြောင်းတရားသူကြီးဖြစ်သောသခင်ယေရှုဖျားထံမှာတိုင်ကျက်ဖွင့်ပါれဟာလေလုယာဟာလေလုယာမတရားသောသူရဲ့အကြံစီသည်ဒီနေ့ကျွန်တော်တို့အရောက်စီတိုင်းတကမိသားစုအသင်းတော်မြမပြည်ကြီးပေါ်မှာဘယ်တော့မှအထမြောက်ခြင်းမရှိသေးရဘူးအာမင်အာမင်ဟာလေလုယာ Hallelujah, Hallelujah, Hallelujah. ကောင်းတဲ့မြင်မနဲ့ပြောဘူးမထူးသခင်လိုက်ခြင်းပြီးပန်းတိုင်းတွေလဲပုံရီဝေဝါလို့နေပြီးရှေးဆိုင်ရှောက်ဖို့ခွန်အားတွေလဲမရှိတော့ဘူးအသက်ရှင်ဖို့တောင်းခက်ခဲလို့နေပြီး ကောင်းတဲ့မြင်မနဲ့တော်ဘူးကောင်းတဲ့မြင်မနဲ့တော်ဘူးမထူးသခင်ရဲ့အခက်တဲ့အနေအောင်မထူးသခင်လိုက်ခြင်းပြီးပန်းတိုင်းတွေလဲမုံရီဝေဝါလို့နေပြီးရှေးဆက်ရှောက်ဖို့ခွန်အားတွေလဲမရှိတော်ဘူး အသက်ရှင်ဖို့တောင်းခက်ခဲလို့နေပြီ။ဘယ်တော့မှလက်မလွတ်လိုက်ပါနဲ့။ဘယ်တော့မှလက်မလွတ်လိုက်ပါနဲ့။ဘယ်တော့မှဘယ်တော့မှ
let me look like Bonnie. Pero man, let me look like Bonnie. Pero man, let me look like King. Pero man, let me look like Bonnie. Chinole, pero man, the King go. Let me show the King. Yauti dai wen khan yang, yauti dai wen khan yang, aba wen khan yang. No po ma yan du la ne ta ma myaw ya bu a chin yan du na nau tu so na le do le yan cha u mi hallelujah chinou po ma chinou po ma yan du la ne ta ma myaw ya bu chin yan du nga nau tu so nga le do le pian tha o mi ta le win khan yang a yau chi dai na long ta jin me ne win khan yang chin nau bo ma yan du le ne a tha ma myau ya bu a chin yan du nga nau tu so nga le do le pian tha o mi o no po ma yan tu la na tha ma myaw ya bu hey a chin yan tu nga nau tu so nga le do le nga le do le yan ta o ni pero ma let me look like ba ne hallelujah pero ma let me look like ba ne pero ma let me look like ne the king pero ma let me look like ba ne pero ma let me look like ba ne tam lu yau chan let me look ba ne pero ma let me look like ne the king pero ma let me look like ba ne chin no le pero ma the king go let me show you the king chinole pero ma the king go let me show you the king chinole pero ma the king go let me show you the king သားသမီးတို့ကိုရောကိုလက်မလျှော့ပါဘူးကိုရောသားမလို့အရောက်နဲ့ဘယ်တော့မှလက်မလျှော့ပါဘူးကိုရောသားမီးတို့ကိုကိုရောဘယ်တော့မှလက်မလွတ်ပါနဲ့သားမီးတို့ကိုကိုရောဘယ်တော့မှလက်မလွတ်ပါနဲ့ကိုရောသားမီးတို့နဲ့တကွသားမီးတို့မိသားစုသားမီးတို့အသင်းတော်ကိုရောဆွဲခေါ်ပြီးပါကိုရောဆွဲခေါ်ပြီးပါသားမီးတို့အရောက်နဲ့ကိုရောကဲတင်တော်မူပါသားမလို့ရောက်တဲ့နှလုံးသားကိုကိုရောဆွဲခေါ်ပေးပါကိုရောချစ်တဲ့မြမပြည်သူပြည်သားအားလုံးကိုကိုရောဆွဲခေါ်ပေးပါကိုရောကဲ့တင်ပါကိုရောချစ်တဲ့မြမပြည်သူကိုရောကဲ့တင်တော်မူပါကိုရောမတရားတော်သူရဲ့အကြံစီသည်ယနေ့သားမီးတို့နဲ့တကွမြမပြည်ပေါ်မှာလုံးရအထမြောက်ခြင်းမရှိပါမိကြောင်းကိုရောမာသာတော်မူပါဟာလေလုယာကိုရောကဲ့တင်တော်မူပါအောင်ကိုရောမျက်နှာတော်အလင်းကိုစေလွတ်ပေးပါအောင်ကိုရောသားမီးတို့မတတ်နိုင်ပါဘူးကိုရောသားမီးတို့မလုံနိုင်ပါဘူးကိုရောကေတင်နိုင်တာယေရှုခရစ်တော်တပါးပဲဖြစ်ပါ යි ကိုရောကေတင်နိုင်တာကိုရောတပါးဤသာရှိပါလေဖြစ်ကြောင်းသားမလို့ဝန်ခံပါလေကိုရောကေတင်ပါကိုရောကေတင်ပါ
तमलु छिदे पीरो को छंदा पीबा कुरो तमलु यौती दाइने नलों दाम्या को नै छ नै मा म्याउ कुइनो फ्या मा दारो मुबा हे तामी रु छिमोन जिन कुवे जिन सुडाउ पथना पिउ जिन अलों दों नु को खमी रो दारो तन शिन नो विनो फ्या ठान दो म्यतो तकिन यीशु नामा नै अलों यो दे दा तीन लू पुजो पुजो सत्ता भाई फ्याद के आमीन। पिलू ने छिन तीनो तीन दू तीन दामिया आलू ने रखा गबा अये ये मा पिलू ने छिन अतीनो गु ठाउपन पीने जा रे सुटाऊं ची आप ची निकाओ पिलू ची आप ची निकाओ पिलू ने छिन अतीनो मा विंगा पीने निकोबर तो म्या गु खायू ची आप ची निकाओ पावे ने जा रे ယုံကြည်သူတာဝန်များရောက်စီတိုင်းကိုအထူးပဲကျေးဇူးတင်တယ်လို့ဒီနေရာကနေပြောချင်ပါတယ်ကျွန်တော်တို့ရောက်စီတိုင်းတို့ရဲ့ဆေဗုတ်ဘုအားဖြင့်ပေးလူပါဝင်သည်များအားလုံးအတွက်တော်၎င်းဆေဗုတ်ဘုပေးပြီးကျန်သောကောင်းကြီးမင်္ဂလာများတွေမှာတင်းတော်အတွက်ပေးလူပါဝင်သည်များအားလုံးအတွက်တော်၎င်းဦးတည်တော်အတရားဖြင့်၎င်းလက်တဆုပ်အလူအားဖြင့်၎င်းမိမ့်မနော်မှာတာဝန်ထမ်းဆောင်နေကြတဲ့လင်ဝိသားများစားသုံးဖို့ရန်အ
ဒီဝင်ကလေးအလူငွေအဖြစ်ပါဝင်တော့အရာများအားလုံးကိုမွေးနေ့အလူအထူးအလူငွေအဖြစ်ပါဝင်သည်များအားလုံးကိုကျေးဇူးတင်တယ်လို့ဒီညကနေပြောချင်ပါတယ်ကျွန်တော်ကျမတို့ရောက်စီတိုင်းပေးလူပါဝင်နဲ့ဆေဘုဒ္ဓဘာနာငွေများအားလုံးဆေဘုဒ္ဓပေးပြီးကိုတုံးရမယ့်ဘာနာငွေတွေကပေးလူပါဝင်သည်များအားလုံးဦးတည်တော်အတိအပြင်ပါဝင်သည်များအားလုံးလက်တဆုပ်အလူအဖြစ်ပါဝင်သည်များအားလုံးသူပဲကျေးဇူးတင်တယ်ထို့ပြင်မကဘိမှန်တော်တိဆောက်ဖို့ရန်အတွက်ပေးလူပါဝင်သည်များညီကွယ်ဝင်ဖို့ရန်အတွက်ပေးလူပါဝင်သည်များအားလုံးဤဝင်ကလေးအလူငွေအဖြစ်ပါဝင်သည်များအားလုံးနော်ကောင်းစီအမျိုးမျိုးနဲ့ပေးလူကြတဲ့နော်ပေးလူခြင်းအားလုံးကိုအထူးပဲကျေးဇူးတင်တယ်လို့ဒီနေရာကနေပြောချင်ပါတယ်ရောက်စီတန်းကိုအထူးပဲကျေးဇူးတင်တယ်ရာသခင်ကောင်းကြီးပေးပါစေအခုကျွန်တော်ကျမတို့ပေးလူပါဝင်နဲ့ပါဝင်မှု
မှာပြန်ပြီးစကတ်အနှံပြီးကျမတွေကျွန်တော်တို့ပြည်လူပါဝင်တဲ့ဘန္ဒာငွေများအားလုံးကိုဖရားလက်တော်ထဲမှာပြန်လဲစကတ်အနှံရအောင်ဖျားရှင်ဂျေဇုတင်နဲ့ခမီးတော်ဖျားသားတော်ဖျားတန်ရှင်တော်ဝိညာဉ်တော်ဖျားကတော်ကိုဂျေဇုတင်နဲ့ဒီနေ့အသင်းတော်တစ်ခုလုံးနဲ့တကွယုံကြည်သူတာမာတရားရောက်စီတိုင်းမြမပြီမာရှိသောကဘာအယယမှာရှိသောယုံကြည်သူများခမီးတို့ခံစားရသောကောင်းကြီးမင်္ဂလာများထဲမှာကိုယ်တော်ကိုဂျေဇုတင်နဲ့ပြန်လဲယူဆောင်လာသောဤဘန္ဒာငွေအသီးသီးကိုယေရှုနာမ၌ကောင်းကြီးပေးလျက်ကိုတော်လက်တော်မှာအနှံနဲ့ကိုတော်နှစ်သက်လျက်ကိုယ်တော်လက်ခံတော်မူပါဆယ်ဖို့တဖို့အားဖြင့်ပါဝင်ကြသောသာမန်သမီးရောက်ရှိတိုင်းတို့အပေါ်မှာငူကောင်းကင်ပရင်ပေါက်တို့ကိုဖွင့်လျက်ကောင်းကြီးမင်္ဂလာတို့ကိုပုံစံသုံးလောက်မှာကိုက်စားဖြည့်ဆည်းတတ်သောကောင်းရှိမြတ်ကိုရှင်ဆုံးမပေးပါစပြစ်ဥယင်၌အခက်တိုင်းတို့သည်အသီးသီးလျက်မင်္ဂလာရှိရသောခွင့်ကိုယ်တော်ရှင်ပေးသနာတော်မူပါလုပ်ငန်းတွင်၌အောင်မြင်လျက်အမိမဖြစ်စေဘဲကောင်းဖြစ်စေရသောအခွင့်လည်းကိုယ်တော်ပေးသနာတော်မှာကြံစီလေးမြလှုပ်ဆောင်လေးမြမှာကိုရီမျက်နှာသားနဲ့လှုပ်ဆောင်နိုင်သောအခွင့်ကိုတော်ပေးပါမည်အကြောင်းကိုတော်လက်တော်မှာအနန္တနေဆယ်ဖို့တဖို့ပေးပြီးနောက်ကြံသောဆယ်ဖို့ကူးမှုတွေမှာကိုတော်မျက်နှာကိုထောက်ရှူလျက်ပေးလူပေါင်းသည်များအားလုံးကိုလည်းယေရှုနာမ၌ကောင်းချီးပေးတယ်ထိုအရာများအတွက်အစတရားထက်မနည်းသောကောင်းချီးမင်္ဂလာများကိုနေ့ရက်အစဉ်အတိုင်းကိုတော်ပြန်လည်လျက်သွန်လောင်းလျက်နေ့ရက်အစဉ်တိုင်းကြိတ်သိမ်းခံစားသောခွင့်ကိုတော်ရှင်ပေးပါယုံကြည်ခြင်းမျိုးစီအပြင်ပါဝင်ကြသောသာမန်သမားရောက်ရှိတိုင်းပေါ်မှာလေအစ30အစ60အစ100တိုင်အောင်မိရအစဉ်တိုင်းပွားများရသောခွင့်ကိုယ်တော်ပေးပါဗိမာန်တော်မြေကွက်ဝယ်ယူဖို့ရန်အတွက်တော်၎င်းစောက်လုပ်ဖို့ရန်အတွက်တော်၎င်းပေးလူပါဝင်သမားအလုံးကိုယေရှုနာမ၌ကောင်းချီးပေးတယ်ဧဝံဂေလိအလူငွေအပြင်ပါဝင်သမားအလုံးယေရှုနာမ၌ကောင်းချီးပေးလေကိုရောလက်တော်မှာအနန္တနေထို့ပြင်မကဗိမာန်တော်မှာကိုယ်တော်ရဲ့အမှုတော်ကိုထမ်းဆောင်နေသောလေဝိသားများစားသုံးဖို့ရန်အတွက်မိမိစားမဲ့အစားအစာထဲမှဆန်စီစားငူသည့်ကြက်သွုံအော်ဖီများအားဖြင့်၎င်းခောက်ဆွဲများကြာစံများအားဖြင့်၎င်းမိမိစားမဲ့အစားအစာခြံထွက်အသီးနှံများထဲမှတော်၎င်းပေးလူပေါင်းသည်များအားလုံးယေရှုနာမ၌ကောင်းချီးပေးတယ်။အယောက်စီတဲ့နှလုံးသားကိုကြည်လျက်
ကျွေးဝတော့ကောင်းချီးမင်္ဂလာများဖြင့်ကုရောပြန်လဲရစ်ပတ်ပေးပါမိအကြောင်းကုရောလက်တော်မှာအနန္နဲ့ဒီခုဤတာမသူများပါဝင်သည်များတော့ကောင်းချီးမင်္ဂလာထူအရာများအားလုံးတို့သည်တာမသူများရဲ့စိတ်စေတနာအသိနှုတ်ပေါ်မှာထားသောမေတ္တာကုရောထံမှာထားသောချစ်ချင်းမေတ္တာဖြစ်ပါလေထူအရာများအားလုံးသခင်ယေရှုနာမနဲ့ကောင်းချီးပေးလျက်အသိနှုတ်ကူစားလက်ခံလျက်ရရှိကြောင်းကုရောထံမှာပြန်လဲတည်င်းပူအနန္တပါလေကုရောနှစ်တက်လျက်ကုရောလက်ခံမှာကုရောရှိမှာမွေးကြိုင်သောအနန္တရတော်ကိုပြီးနိုင်သောမိရှုရနန္တာပေါင်းကဲ့သို့ဖြစ်စီတော်မူပါ။ဗျာရှင်ကျေးဇူးတင်ပါတယ်။ယခုအသင်းတင်သားများအားလုံးကိုကိုရုတ်ကိုချစ်တော်သားမများယုံကြည်သူသားမများအားလုံးပေးပြီးပါဝင်သောဤဘာနာငွေအလုံးစုံတို့နဲ့အတူအယောက်စီတိုင်းတို့ရဲ့ခန္ဓာစိတ်နှလုံးအတွေးခေါ်အကြံအစီလုံးစုံဘုံကြည်ချင်းဂုံပြုချင်းအလုံးစုံတွေကဤသားမများအဖြစ်ကိုတော်ပြုမဲ့မဟာကြည်တော်အမှုရာများအားလုံးတို့အတွက်ကျေးဇူးတင်လျက်ထိုရာများအားလုံးခမည်းတော်ဖျားသားတော်ဖျားတန်ရှင်တော်ဝိညာဉ်တော်ဖျားလက်တော်တို့ပြန်လဲစက္ကအနံနဲ့အခါမှာတပါးတည်းသောသားတော်မြတ်သောယေရှုခရစ်တော်ဖျား၏နာမကိုသာမိပြုလျက်အလုံးယုံတည်စွာဖြင့်ဆုတောင်းစက္ကအနံကြပါတဲ့ဖောင်းချက်တော်ဖျားခင်အာမင်အာမင်ဒီရောက်စီတိုင်းဖျားရှင်ကောင်းကြီးပြုပါစေ။ရောက်စီတိုင်းကိုကျေးဇူးတင်နေဖျားရှင်ကောင်းကြီးပြုပါစေ။အလုံးမဲမင်္ဂလာပါ။ဒီကုကဲတို့နှုတ်ဘတ်တော်ဝင်ငါခွင့်ရတဲ့အတွက်ဖျားသခင်ကိုအထူးပဲကျေးဇူးတင်တယ်လို့အသင်းတော်ကိုလည်းအထူးပဲကျေးဇူးတင်တာဖြစ်ပါတယ်။ဒီကတိကျွန်မဝင်ငါဖို့အတွက်ရွေးချယ်ထားတဲ့နှုတ်ဘတ်တော်လေးရဲ့ခေါင်းစဉ်ကတော့မုံတိုင်းတည်းမှာဟွက်ထားသောကောင်းကြီးယတနာ။ဟာလေလုယာ။မုံတိုင်းတည်းမှာဟွက်ထားသောကောင်းကြီးယတနာဖြစ်ပါတယ်။ပထမကတော့ကျွန်မဒီတစ်ပတ်နော်ဝင်ငါဖို့ကျွန်မစဉ်းစားထားတာကတော့ဗာလဲဆိုတော့နော်တယောက်ကိုတယောက်နှိမ့်ချခြင်းကြောင့်ကျွန်မဝင်ငါဖို့စဉ်းစားထားတာဖြစ်တယ်။သူတို့လည်းဝိညာဉ်တော်ရဲ့နှိုးဆော်မှုကိုအတွင်းနှလုံးသားထဲကနေခံစားရတယ်။ဘာပြောရမလဲဆိုရင်တဲ့နော်မုံတိုင်းအကြောင်းကိုပြောဖို့ကျွန်မကိုနှလုံးသားထဲမှာတုတ်ထီခြင်းခံစားရတဲ့အတွက်ဒီကနေ့ဒီနှုတ်ကပတ်တော်လေးကိုကျွန်မဝင်ငါပေးမှာဖြစ်ပါတယ်။ဒီနှုတ်ကပတ်တော်အားဖြင့်အားနာရသောသားသမီးအယောက်စီတိုင်းကောင်းကြီးဖြစ်စေမယ်လို့ကျွန်မယုံကြည်တယ်။မုံတိုင်းအကြောင်းမှာဖျားဝတ်ထားတဲ့ကောင်းကြီးယတနာတိုက်ကိုရအောင်တူဖို့ကြမှာဖြစ်ပါတယ်။ဟုတ်ပြီနှုတ်ကပတ်တော်လေးကိုကျွန်မတို့လေ့လာဝင်ရင်အတွက်အခြေပြုကျင့်ချက်ကလေးကိုဖတ်ချင်ပါတယ်။ရှမာသဲခရစ်ဝင်ခန်းကြီး14အငယ်22မှ33ဖြစ်ပါတယ်။ရှမာသဲခရစ်ဝင်ခန်းကြီး14အငယ်22မှ33ဖြစ်ပါတယ်။ကျွန်မတို့စမ်းစာအုပ်ပါတယ်မလား။အလုံးအတူတကွကြည့်ရှုဖတ်ရှုလေ့လာကြရအောင်။ယေရှုသည်စီဝေးသောသူတို့ကိုလွတ်တော်မူစဉ်တွင်တပည့်တော်တို့ကိုလှည့်စည်းစေ၍ကန့်တဖက်သို့အရင်ကူးစေတော်မူ၏။စီဝေးသောသူတို့ကိုလွတ်ပြီးမှဆူတောင်းပတနာပြုအံ့သောငါတောင်ပေါ်၌စိတ်ကြွယ်ရာအရက်သို့တက်ကြွသဖြင့်ညအချိန်ရောက်သောအခါတယောက်တည်းရှိနေတော်မူ၏။လှေမူကားအိုင်အလယ်၌ရှိ၍လေမသင့်သောကြောင့်လှိုင်းတဘိုးလှုပ်ရှားခြင်းကိုပြင်းစွာခံရ၏။ညသုံးချက်တည်းကျော်အချိန်၌ယေရှုသည်အိုင်ပေါ်မှဆက်တော်ဖြန့်လျက်တပည့်တော်တို့ရှိရာသို့ကြွတော်မူ၏ထို့သို့အိုင်ပေါ်မှဆက်တော်ဖြန့်၍ကြွတော်မူသည်ကိုသူတို့သည်မြင်လင်ထိတ်လန့်၍ဖုတ်တဆေဖြစ်သည်ဟုကြောက်သောစိတ်နှင့်အော်ဟစ်ကြ၏ယေရှုသည်ချက်ချင်းနှုတ်ဆက်၍တည်ကြည်သောစိတ်ရှိကြလောငါပင်ဖြစ်သည်မကြောက်လန့်ကြနှင့်ဟုမိန်တော်မူ၏ပေတရုကလည်းသခင်ကိုရောမှန်လျင်အကျွန်ုပ်သည်ကိုရောထံသို့ရေပေါ်မှလာရမည်အကြောင်းမိန်တော်မူပါဟုလျှောက်လျင်လာခဲ့လောဟုမိန်တော်မူ၏ပေတရုသည်လေပေါ်ကဆင်း၍ယေရှုထံသို့ရောက်အံ့သောငါရေပေါ်မှလှမ်းသွား၏လေပြင်းသည်ကိုမြင်လျှင်ကြောက်လန့်၍နှစ်မွန်းလူသည်ရှိသောကေမရမူပါသခင်ဟုဟစ်ကြော်လေ၏ယေရှုသည်လက်တော်ကိုချက်ချင်းဆန့်၍ပေတရုကိုကိုင်တော်မူလျက်ယုံကြည်အားနည်းသောသူအဘယ်ကြောင့်ယုံမှားသောစိတ်ဝင်သည်ဟုမေးတော်မူ၏လေပေါ်သို့ရောက်ကြလျင်လေသည်ငြိမ့်လေ၏လေသားတို့သည်ချင့်ကပ်၍စင်စစ်ကိုရောသည်ဖျားသခင်၏သားတော်မှန်ပါသည်ဟုညွတ်ပြဲ့၍လျှောက်ကြ၏ဒီကနေ့နှုတ်ကပတ်တော်လေးကိုဖတ်ရှုကြသောသူကြားနာကြသောသူလေ့လာ၍နှလုံးသားထဲအတွင်းထိခံယူကြသောသူသာသမီအယောက်စီတိုင်းဖျားသခင်ကောင်းချီးပေးပါစေအာမင်
ဒီကနေ့ကျွန်တော်တို့လေ့လာတဲ့ဒီတန်းချက်ကလေးကိုကြည့်လိုက်မယ်ဆိုရင်ဘာတွေ့လဲဆိုရင်ယေရှုရဲ့တပည့်တော်တွေဟာမုန်တိုင်းကြားမှာပိတ်မိနေကြတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်။သူတို့မုန်တိုင်းကြားကိုဘာလို့ရောက်နေတာလဲ။ဘာလို့ရောက်နေလဲဆိုတော့ကျွန်တော်တို့ငွေ20နှစ်မှာကြည့်လိုက်တော့ဘာတွေ့လဲဆိုတော့ယေရှုသည်စီဝေးသောသူတို့ကိုလွတ်တော်မူစဉ်တွင်တပည့်တော်တို့ကိုလှေစည်းစေ၍ကန်းတစ်ဖက်သို့အရင်ကူးစေတော်မူ၏။တခိယေရှုကိုရိုတိုင်းကသူ့ရဲ့တပည့်တော်တွေကိုဘယ်ကိုပို့လိုက်လဲဆိုကန်းတစ်ဖက်ကိုသွားပါဆိုပြီးတော့သူကလွတ်လိုက်တာကိုကျမတို့တွေ့ရမှာဖြစ်ပါတယ်ဒီကနေ့တပည့်တော်တွေဘာလို့မုန်တိုင်းကြားထဲရောက်နေတာလဲယေရှုရဲ့အလိုတိုင်းပဲဖြစ်တယ်ယေရှုခိုင်းတဲ့အတွက်ကြောင့်သူတို့လှုပ်တယ်အဲ့ဒီအချိန်မှာဘာဖြစ်လာလဲဆိုရင်မုန်တိုင်းကြီးကြုံတွေ့ရတာကိုတွေ့ရတာဖြစ်ပါတယ်တပည့်တော်တွေကဘာလို့နေကြလဲမုန်တိုင်းတွေ့တဲ့အခါမှာနော်ဘာတွေ့လဲဆိုရင်သူတို့ပြင်းစွာလှော်ခတ်နေကြတယ်ပြင်းစွာလှော်ခတ်တယ်ပြင်းစွာကြိုးစားတယ်သူတို့တွေကလောသခင်ယေရှုရဲ့တပည့်တော်တွေကအများသောအားဖြင့်တငါသေးတွေဖြစ်တယ်တငါသေးတွေဖြစ်တဲ့အတွက်ရေမကြောက်မိုးမကြောက်မုန်တိုင်းမကြောက်တဲ့သူတွေပါသူတို့လေတငါသေးတွေတောင်လက်လျှော့အရှုံးပေးရလောက်တဲ့ပြင်းစွာသောမုန်တိုင်းတွေသူတို့ကြုံတွေ့ရပါတယ်တဲ့လေကလည်းသူတို့သွားတဲ့အရက်သူတို့မျက်နာမူရအရက်ကိုတေးတေးကြီးတိုက်နေတဲ့အခါမှာသူတို့ကဘလို့မှကန်တဖက်ကိုမရောက်နိုင်မနဲ့နော်တကယ်ကိုပင်ပန်းကြီးစွာသူတို့ယုံကန်နေရတဲ့အချိန်ရောက်နေတာကိုကျွန်တော်တို့အငယ်24မှာတွေ့ရတယ်။လေမူကအိုင်လေနဲ့ရှိ၍လေမသင့်သောကြောင့်လှိုင်းတဘိုးလှုပ်ရှားခြင်းကိုပြင်းစွာခံရ၏။တကယ်ကိုကြမ်းတမ်းနဲ့လှိုင်းတဘိုးတွေကြားထဲမှာသခင်ယေရှုရဲ့တပည့်တော်တွေအခုရောက်ရှိနေတာဖြစ်ပါတယ်။သူတို့ရဲ့မုန်တိုင်းကြမှာပြင်းပြနေပြီးဘလို့မှလည်းထွက်ပြေးလို့မရကန်တဖက်ကိုဘလို့မှလည်းမရောက်နိုင်တော့ဘူး။ဟိုးကျန်ခဲ့တဲ့ကံကိုလည်းပြန်ကတ်လို့မရတော့သူတို့မုံတိုင်းရဲ့အလယ်မှာသူတို့ဒုက္ခရောက်နေတာကိုကျမတို့တွေ့ရမှာဖြစ်ပါတယ်ဒီကနေ့ချက်တော်ညီကောင်တော်များကျမတို့ဘဝအသက်တာမှာလေတခါတရံမှာဟိုဘက်ကံကိုလည်းမရဒီဘက်ကံကိုလည်းမရမုံတိုင်းကြားရေးမှာပိတ်မိနေတဲ့အချိန်ပေါင်းမြောက်များစွာကိုကျမတို့ကြုံတွေ့ရမှာဖြစ်ပါတယ်နော်ခက်ခဲလို့နဲ့အချိန်ကြမ်းတမ်းလို့နဲ့အချိန်အဖက်ဖက်ကနေကျမတို့ကိုနှောက်ရှက်ခြင်းနဲ့ဖိအားပေးခြင်းနဲ့ကျမတို့ဘဝမှာအလူအလဲခံရတဲ့အချိန်တွေကျမတို့ကြုံတွေ့ရတာဖြစ်ပါတယ်မုံတိုင်းကလည်းပြီးပေမပြီးနိုင်တော့ဘူးလားမရက်နိုင်တော့ဘူးလားလေရလေကုတိကိုမငြိမ်နိုင်တော့ဘူးလားငါဘဝမှာကောင်းတာတွေဆိုတာတခုမှမရှိတော့ဘူးလားငါဘောကဒီလောက်တောင်ဆိုးသလားဆိုတော့ကျမတို့စိတ်ပြေရတဲ့အချိန်အားငယ်ရတဲ့အချိန်တကယ်ကိုကျမတို့ဝမ်းနေရတဲ့အချိန်တွေကျမတို့ဘဝသက်တာမှာတခါတရံမှာကြုံတွေ့ရတာဖြစ်ပါတယ်ဒီကနေ့ထိုကဲ့သို့ကြုံတွေ့နေရပြီဆိုရင်ချစ်တော်ညီကောင်မများကျေးဇူးတော်ချီးမွမ်းလိုက်ပါဟာလေလုယကျမတို့ဒီကနေ့အချိန်ဒီဟာမုန်တိုင်းထန်တယ်လို့မုန်တိုင်းကြုံတယ်လို့ကျမတို့ယုံကြည်သူများတွေ့ကြုံနေရတဲ့အချိန်ဖြစ်ပါတယ်။ကျမတို့မြန်မာနိုင်ငံတော်ကြီးတို့ကျမတို့ယနေ့ဆူတောင်းနေကြတယ်။ကျမတို့ဘဝမှာဒီလောက်ခက်ခဲတဲ့မုန်တိုင်းဆိုတာရှိချင်မှရှိတော့မယ်။တကယ်ကိုကြီးမားတဲ့ပြင်းထန်တဲ့မုန်တိုင်းဖြစ်ပါတယ်။ဒါမှဟာလေလုယာချစ်တော်ညီကောင်မတို့များမုန်တိုင်းကြုံရရင်ယေရှုတော်ချီးမွမ်းပါ။ဘာဖြစ်လို့လဲ။ဒီနေ့နှုတ်ကပတ်တော်ဟာသင်အတွက်ဖြစ်တယ်။မုန်တိုင်းကြားမှာသခင်ဝတ်ထားတဲ့ကောင်းကြီးယန္တနာရှိတယ်။ဟာလေလုယာမုန်တိုင်းကြားမှာသခင်ဝတ်ထားတဲ့ကောင်းကြီးယတနာရှိတယ်။ကျမတို့ဟေဘေးကိုကြည့်တဲ့အခါဘာတွေ့လဲဟေဘေးစနစ်အငယ်17မှာဆုံးမခြင်းမြည်သည်ကခံရစဉ်ခါဝမ်းမြောက်စရာမထင်ဝမ်းနည်းစရာထင်နေ။အဲ့လိုပဲကျမတို့ဘဝမှာမုန်တိုင်းတွေကြီးမားပြင်းထန်တဲ့အရာတွေကိုကျမတို့ကြုံတွေ့ရတဲ့အခါမှာဘသူကမှမပြောနိုင်ဘူး။ကျမတို့အိတ်တော့လဲအိတ်လားလဲမသိမအိတ်လားလဲမသိစားတော့လဲစားလို့မဝင်စိတ်နဲ့လူနဲ့မကပ်ဒီလိုအခြေအနေမှာကျမတို့ကြုံတွေ့ရတာဖြစ်တယ်ဘဝမုံတိုင်းမှာပျော်ရဲသူပျော်ရဲဟိပျော်ရဲဟိဆိုပြီးတော့ထခုံနေသူရှိချင်မှရှိမှမရှိပါဘူးသိကြပါတယ်ဒါပေမဲ့ဒီတိချစ်တော်ညီကောင်မများတပည့်တော်တွေနဲ့အတူဒီမုံတိုင်းကြားတဲ့ကလှေငယ်လေးကိုလိုက်ပြီးတော့ကျမတို့စီးကြရအောင်ဒီကနေ့ချစ်တော်ညီကောင်မများဒီလှေငယ်လေးကိုကျမတို့လိုက်စီးရင်းနဲ့ကျမတို့သိလာရမှာဘာလဲဆိုမုံတိုင်းကြားမှာသခင်ဝတ်ထားတဲ့ကောင်းကြီးဗန္တာကောင်းကြီးယတနာရှိတယ်။ကျမတို့ဒီကနေ့ဘလို့အခက်ခဲတွေကြုံကြုံဘလို့ဒုက္ခတွေကြုံကြုံဘလို့ဖိအားပေးမှုတွေနှောက်ယှက်မှုတွေ ਨੇ ဝမ်းနည်းကြည်ကွေးစရာတွေကြုံနေပါစေ။အရာရာမှာဖယားရဲ့အကျံစီရှိတာတော့လက်ခံလိုက်ပါ။ဖယားမှာအကျံစီရှိတယ်။ဒီကနေ့ကျွန်တော်တို့အရောက်စီတိုင်းဖယားရဲ့အကျံစီတော်ကိုရှင်းရှင်းလင်းလင်းလေးမြင်အောင်ကျမတို့ကြည်ကြရမှာဖြစ်ပါတယ်။ဟုတ်ပြီဒီကနေ့စံစာအဖြစ်ကျမတို့ဘာတွေ့ရလဲ storms are god's mean of
transportation ဘာလဲဆိုတော့မုံတိုင်းနေဟာဖျားအသုံးပြုတဲ့နီလန်းတစ်ခုဖြစ်တယ်ပို့ဆောင်ဆက်သွယ်ရေးနီလန်းတစ်ခုဖြစ်တယ်ဘယ်ကိုပို့ဆောင်ဆက်သွယ်မှာလဲဆိုတော့ကျွန်တော်တို့လေ့လာကြအောင်မုံတိုင်းဆိုတာတစ်ဖက်ကမ်းကိုရောက်အောင်ဖျားလုတ်ပေးတဲ့နီလန်းတစ်ခုဖြစ်တယ် hallelujah အငယ်25ကိုကြည့်အောင်ညသုံးချက်တီးကြော်အချိန်တိုင်းယေရှုသည်အိုင်ပေါ်မှာဆက်တော်ဖြန့်လျက်တပည့်တော်တို့ရှိရာသို့ကြွတော်မူ၏ဒီကနေ့ချစ်တော်ညီကောင်မများမုံတိုင်းအပြင်းထန်ဆုံးအချိန်မုံတိုင်းအကျဉ်းတန်းဆုံးအချိန်မှာဘာတွေ့ရလဲသခင်ကြွလာတယ် hallelujah he comes in the face of darkness အမောင်ဆုံးအချိန်မှာမှယေရှုကြွလာတာဖြစ်တယ် hallelujah ဒီကနေ့ချစ်တော်ညီကောင်မများတန်းစာထဲမှာသိချကြည့်နော်ဘာတွေ့လဲသခင်ကအမောင်မိုက်ဆုံးအချိန်မှာကြွလာတယ်လို့ပြောတယ်ဒီမှာတော့မြန်မာကျမ်းစာမှာတော့ပြောလဲဆိုရင်ည3ချက်တီးကြောအချိန်နဲ့အင်္ဂလိပ်ကျမ်းစာမှာတော့ဘယ်လိုပြောလဲဆိုရင် the fourth watch the fourth watch လို့၄နာရီကိုပြောတာမဟုတ်ဘူးเนาะမနက်၄နာရီကိုပြောတာမဟုတ်ပါဘူးဘာလဲဆိုရင်ကျမတို့တရက်မှာ24နာရီရှိတယ်တရက်မှာ24နာရီရှိတဲ့အထက်ကเนาะကျမတို့အပိုင်း၄ပိုင်းပိုင်းလိုက်ရင်เนาะနောက်ဆုံးအပိုင်းသရုတ်ထမြအပိုင်း the fourth watch ပေါ့နော်။เนาะအဲ့အပိုင်းကိုပြောနေတာဖြစ်ပါတယ်။ဟုတ်ပြီ။အဲ့တော့ဒီကနေ့ပြောရရင်တော့ဗာလဲဆိုရင်မနက်2နာရီကနေ3နာရီကြာအချိန်ပေါ့နော်။လူတွေအရန်အိတ်လို့ကောင်းတဲ့အချိန်အရန်ပင်ပန်းပြီးခလူခလောဖြစ်နေတဲ့အချိန်မှာအမောင်မိုက်ဆုံးအချိန်ဖြစ်တယ်။အဲ့ဒီအချိန်မှာဘယ်သူကြွလာလဲ။ယေရှုကြွလာတာဖြစ်ပါတယ်။ဒီကနေ့ချစ်တော်ညီကောင်တို့များ။ကျမတို့ဘဝအတ္တတဲမှာဘယ်စီဘယ်ဝဲကိုသွားရမှန်းမသိလမ်းပြောင်းနေတဲ့အချိန်လေးရှိပါသလားဘယ်ကိုရှေ့ဆက်ရမှမသိစိတ်ညစ်စရာကောင်းတဲ့ကျမတို့ဘဝရှိရေး future ကိုကြည်ရင်းနဲ့ကျမတို့စိတ်ပြက်နေရတဲ့အချိန်လေးလမ်းပြောင်းနေတာမှောင်မိုက်နေတာပိမ့်ပိမ့်နေတဲ့အချိန်လေးကျမတို့ကြုံတွေ့နေရပါသလားမှောင်မိုက်လို့ကိုယ့်ရဲ့ဘေးနားမှာဘသူတွေရှိလဲဆိုတာတော့ကျမတို့မမြင်ရတဲ့အချိန်လေးကျမတို့ကြုံတွေ့နေရပါသလားဒါပေမဲ့ဖခင်တခင်ကဒီကနေ့ကျမတို့ကိုဂတိပေးနေတာဖြစ်တယ်ဟေးဗျအခန်းကြီး73ငယ်ငါကဘာပြောလဲမကြောင်နဲ့မစိုးရင်နဲ့တင်းနဲ့အတူငါရှိမယ်အကြောင်းမူကားငါဒီတင်းကိုမစွန့်လို့ပြိုးပြီးသားဖရာရဲ့ဂရီတော်ဖြစ်တယ်ဒီကနေ့ဘဝရဲ့အမှောင်မိုက်ဆုံးချိန်မှာဘယ်သူရှိလဲကျမတို့နားမှာကျမတို့ကိုးကွယ်တော်ဖရာကအတူပါရှိတော်သူဖြစ်တယ်ဟာလေလုယာဒီကနေ့တပည့်တော်တွေအတွက်အခက်ခဲဆုံးချိန်အကြမ်းတမ်းဆုံးချိန်အမှောင်မိုက်ဆုံးနော်မနက်3နာရီအချိန်မှာဘယ်သူကြွလာလဲသခင်ယေရှုကိုတော်တိုင်းတပည့်တော်တွေရဲ့မုံတိုင်းအလေကိုမုံတိုင်းရှိတဲ့နေရာကိုသူထွက်ပေါ်လာတာဖြစ်ပါတယ်ဒီကနေ့ he comes in the face of disaster ဘာလဲဆိုတော့သခင်ကအမောင်မိုက်ဆုံးချိန်မှာကြွလာတတ်တယ်ထို့ပြင်သခင်သည် the power of be and ye ဂျားတဲ့ကနေထွက်ပေါ်လာတတ်တယ် hallelujah ကျမတို့က the power of be and ye တွေကိုကျမတို့ကြုံတွေ့ရတဲ့အခါမှာအာသွားပြီလို့ကျမတို့ထင်တတ်တယ်သို့တော်လည်းထို့အချိန်ဒီသခင်နဲ့အနီးဆုံးချိန်ဖြစ်တယ်သခင်ကြွလာတဲ့အချိန်ဖြစ်တယ် hallelujah လှိုင်းလုံးနေရိုက်ခတ်နေပေမဲ့ထို့အချိန်ဒီသခင်နဲ့အနီးဆုံးချိန်ဖြစ်တယ်တပည့်တော်တွေကိုကြည့်လိုက်ရင်ဒီတပည့်တော်တွေဟာဒီတဘာဝပေးတယ်မှာလှိုင်းထံမိုးသေးကြတယ်မှာသူတို့ဘာဖြစ်လဲအသက်ထွက်မတက်ယုံခံနေကြတယ်လှုပ်ရှားနေကြတယ်လှော်ခတ်နေကြတာကိုကျမတို့တွေ့ရမှာဖြစ်ပါတယ်ရှမာကုခရစ်ဝင်အခန်းကြီး6အငယ်48ကိုတစ်ချက်လောက်ဖတ်ချင်ပါတယ်မာကုအခန်းကြီး6အငယ်48ကိုတစ်ချက်ဖတ်ချင်တယ်ဘာတွေ့ရလဲဆိုတော့လေမသိသောကြောင့်တပည့်တော်တို့သည်တက်ခဲ့၍ပင်မန်းချသည်ကိုမြင်တော်မူ၏ညသုံးချက်တီးသောအချိန်၌အိုင်ပေါ်မှဆက်တော်ဖြန့်လျက်သူတို့ရှိရာသို့ကြွ၍အနားမှလျှောက်သွားမိပြုတော်မူ၏နော်အင်္ဂလိပ်လိုကြည့်လိုက်ဗာတွေ့လဲဆို Trailing in rowing ဘာလဲဆိုတော့ကြိုးစားယုံကံလောကလေကလမ်းကြောင်းပြောင်းမဲ့ဖြစ်နေတယ်ကွာသူတို့သွားခြင်းနဲ့လမ်းကြောင်းကိုနော်လေကဒီလိုတိုက်သူတို့ကရှေ့ကိုလှော်လေလေကဒီလိုတိုက်လေဆိုတော့သူတို့မှဘလို့ကြိုးစားပေမဲ့အရှိမရောက်တဲ့အခြေအနေကိုကျမတို့တွေ့ရတာဖြစ်ပါတယ်တပည့်တော်တွေဘာဖြစ်နေပြီလဲတက်ခတ်၍ပင်ပန်းနေကြောက်နေပြီမျောလင်းချက်တွေပျောက်ဆုံးကုန်ပြီလှိုင်းတွေကလည်းပြင်းထန်လိုက်တာဒါပေမဲ့ထိုအလေမှယေရှုသည်အိုင်ပေါ်မှဆက်တော်ဖြန့်လျက်လှိုင်းလုံးတွေရဲ့အထက်ကနေကြွလာတယ်။ဟာလေလုယာ။ဟာလေလုယာ။ဘဝမုန်တိုင်းလှိုင်းလုံးရိုက်ခတ်မှုတွေကြီးမားလုံးလို့အရာရာကိုအရှုံးပေးတော့မယ်လို့တွေးနေပြီဆိုရင်ကျမတို့ရှုံးပြီလားလို့ကျမတို့ဝမ်းနဲ့အားငယ်နေတဲ့အချိန်ဆိုရင်ဘဝမှာလမ်းပျောက်ပြီးသွားပါပြီလို့ကျမတို့စိတ်ထဲမှာခံစားနေရပြီဆိုရင်ဒီကနေ့သတိပေးပါစေ။God is in control.
फया सूसने फया ठें छोनेरा फिटे ठीक ने चनो चमरो मिमा पी दू पी दाम याने डुगा चमरो मिमा पी योंची तू म्याये अच्छे ने आलों को फया का ठें छोटारा फिपारे कोरो टाउन यूरे हालेलुया ठीक ने बुआ का मोमाई ओंसाई ब्रो बामा ते ते कोई कोई ममिया मोमाई ब्रो लाइन्या वों वों ने नो को अत्ता को पने छोटाया रे अच्छ อนามาทခင်ရှိတယ်ฮาเลลูยาမိမတော်နဲ့တော့ကျွန်တော်တို့ခုပြောပြမယ်ယေရှုကမုံတိုင်းကိုဘာလို့မတားစီပေးတာလဲမတားစီသေးဘူးဆိုတော့ညီရင်းညာစေနိုင်မှာမုံတိုင်းရှိတယ်ယောဟန်တို့ပေတရုတို့ရေနော်ဂါလိလဲအိမ်ဘက်ကိုမတော်ချနိုင်လို့လဲယေရှုကမပြောဘူးသူ့ကိုယ်နဲ့တော့ပြောလိုက်သေးတယ်ဘာပြောလဲကန်တဖက်ကိုကူးချသူ့ပို့ပေးလိုက်တာအဲ့ဒီမုံတိုင်းချရဲကိုမုန်တိုင်းချရဲကိုဘသူ့ကိုပို့ပေးလဲတပည့်တော်တွေကိုပို့ပေးတယ်မုန်တိုင်းရှိတယ်လို့သူကြုံမပြောပါဘူးတပည့်တော်တွေကိုမုန်တိုင်းချရဲမှာခံစီတယ်ဒါပေမဲ့နောက်ဆုံးမှာသူဘာဖြစ်လဲမုန်တိုင်းချတဲ့ကနေကေတော်ဖရားဖြစ်တယ်ဟာလေလုယာဟာလေလုယာဒီကနေ့ချက်တော်ညီကိုမောင်နှမမြတ်ရှာဒရက်မေရှက်အဘေဒနေဂိုးကိုကျွန်တော်တို့လေ့လာကြည့်အောင်သူတို့ကိုနော်သူတို့ကိုကြည့်လိုက်ပါနော် ဖရာသခင်ကမိးချားတွေကကဲနိုင်တော့ဖရာဖြစ်တယ်အရာခသိန်းကိုတဆွန်းနိုင်တော့ဖရာဖြစ်တယ်ဒါဆိုရင်သူတို့ကိုမိးပုံတဲ့ရောက်မှာဘာလို့ကဲရတာလဲလို့မိးเสียရှိတယ်ရှာဒရက်မေရှက်အဘေဒနေဂိုးကိုမိးပုံတဲ့မရောက်ခင်ကတည်းကကဲလို့မရဘူးလားကဲလို့ရပါတယ်သို့တော်လည်းသခင်သည်သူ့ရဲ့ဘုန်းကိုတာ၍ထင်ရှားစေလိုအပ်သောကမိးပုံတဲ့ကထွက်လာတဲ့သူရဲ့ကောင်း၃ယောက်ဖြစ်စေတယ်ဟာလေလုယာမိးပုံအတို
ဒယေလာကိုကြည့်ဒယေလာရဲ့ဆူတောင်းတန်ကိုအမှန်ဆိုနားညောင်းနေဆိုရင်ချင်းသိတွင်နေတဲ့အထိပို့တယ်ချင်းသိနှခမ်းဝအထိပို့တယ်ဒါပေမဲ့ထိုးနေရမှာပင်ကေတင်နိုင်သောဖရာဖြစ်တယ်ဆိုတာကိုကျမတို့ကိုသက်သေပြသောဖရာလေးဖြစ်ပါတယ်ဒီကနေ့ချက်တော်ညီကောင်တို့အမေကျမတို့ဘဝမှာအခက်အခဲဆုံးအချိန်အကြမ်းတမ်းဆုံးအချိန်အပင်ပန်းဆုံးအချိန်ကိုကျမတို့ကြုံတွေ့နေရတဲ့ဆိုရင်မကြောက်ပါနဲ့တခင
तखें चमरो अलौ लौ नि हाली लुया तबे रो रे नो तखें अचैसी शी दलो टिकने चमरु नमा बीने चमरु योची दू म्या तखें अचैसी शी रे तखें अलौ लौ नि हाली लुया अकूले तू अलौ लौ नि फिर चमरु आलौ योची था बो फिदा फिर पारे He comes on the face of the deep. Dokha twin na chi so re pon san ne tu la de. Dokha twin na chi de ga ni tu thwat la. Ti ka ni pin le ga ba law nat le. Chan chan. Chuma pin le so ra chuma bo wa ma a chaw so ya phit de. Ba phlo le so no yi so ra chuma a yin chaw de. No chuma a yak ga nga bi. Na sait law lu de nga bi ma pye na sait law lu de no. Tor tor pu ba de. Hop ba bi. A ro chuma ga ye ku tin de. ये कू तेने खामा नो चमारू का ले बे गए कानाओ सुन चमा ये कू टे कू या बो नो अरे तेने रो चमारो मीताजू रे बो नो मौन मारे ने चमो भेदवा सुरो ठी मत गौगा चमारो दी अम्योदा ये कू गए सुरो सिरे शिपे कैम छिटे शिपे कैम नो कू अया को मती बेने चमा शिपे कैम तो कू मीरे भाफी ले सुरो फर्मा कू रो रो मती वो नो जो ने छिपे कैम सुरो तीन मिला इंटरनेशनल ये कू गए खामा मी चे खा ले चे कू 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 ब्रो हो काना याव रो चमा गा ना याव बो नो ना याव बी सो ब्रो सेट को शो बी लुट लाई दा बा फिट तोले सो रो दी ये कू गान कान बाउ गो म्यिन ने या बी लेट गान अक्वा मा चमा पलो हु सो ब्योक जा दवा ब्योक जा दवा बेना गा अटू कू ला रे तु रे शी रे चमा मौन नमा रे शी रे तुमा गा कान मो मा थाई ने हे गा अमा बे याव तोले सो ब्रो ची लाई रो चमा प्या अमा चमा मा सया तु रे शी रे तु गा चमा गो चछे तरी था मी ब्रो ngam ma ro khawwe we ma ro ma pyaw law ti ja de khawwe we ma ma pyaw so ba phit le a ri je ku kan paw na ma be tu auk ko tu sin la de chuma ko tu kae da phit de chuma da sia tu ri no jesu ko chuma ma mai bu ai ni ga no a long ga hi hi ha nei je ku ni ja da phit de to to le chuma ta yauk the jian kae da phit de no ai ga de ga chuma ga ye ko to to chauk da phit de ye lan khi so yin ma twa ye bu ye lan khi so ma twa ye bu ye ku wa me so yin तेचा मी दे दा बने बेकन ले ले बेकन ओके ले बेकन सो कू रे एचे सो रहा हा सो यो नो मले लुजी कान हे सो ही मकू रो बु नो अलौ थी
No ye go chao thora phet da me a lo no ye gan ngat do thi de no ye gan ngat do thi chma chao da every time ba nya twa chma 14 si ya bi so le thara phet di ngai turin phet do mi ngat di si ya me ka thara phet di ngai turin phet do mi ngat di si ya me ka ba lo so chma ka ye go a yan chao ba so di nga ship pe kan wo raw nga tor tor chao ya yin ye te bo no a long a ku nyi de le shi de niya go nga chao ya yin di lo ye shin niya myo ma nga ba lo lou ma le so le sait ji ga chma go a yan go phi si se da phet da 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 ma lo tor tor taw so set le ne twa ya me niya do ba lo so yin ma le tu mya de ga e si si chma ga ro life jacket a that that ne chma twa ya da phet ba le da chma ye a nei che go chma pyo pya da hop bi dik ne che taw ni go mon ma mya pin le ba law ne le pin le so da ga le chang mho bu no no pin le so da chang mho bu chma ro ywa thait ka ye gan mho bu pin le so da to to ji go nit de a ya nit de a ya phit de dik ne de pe ro ri ma chao bu la chao ma bo ta nga de ye nit de le so da cha lo raw ma kaung mu no ba lo pe lai than de ne ne de pin le cha phit ba si no takhin jwa la nai de hallelujah a nat nei song a chin a khat khe song a chin ma takhin jwa la me a chin phit par de di ka ni chit daw ni ko maw ma moun dai ga ro jan jong ma be moun dai ga ro yet sat ma be moun dai ga ro pyin tan ma be moun dai ma pyo pyo le so da ma shi bu di ka ni chimar bwa a khat khe pyatana de ma le pyo pyo le so da sha de pyin pyin le de be la ra phit de da ba me तो अयारुए अच्छा मासूस आंदो अशिशिरे हालेलुया टंटं दे लीमों दाये अच्छा लाइलों ये अच्छा मासूस आने दो अशिशिरे ठीक ने ते बुआ अखके बल्लू चोने बाजे अखके का पितना का बल्लू ची बाजे लाइलों का बल्लू पिंठन बाजे तो अखके में आज ची में दो दूचीरे हालेलुया तो अखके में अच्छा मासूस आंदो पयाशी बारे हालेलुया ठीक ने बुआ मुंडाई चोने चितोनी को मन में म्या चौंने मैं प्योर बाबू बुआ मुंडाई चौने अखामा चितोनी को मन में मचा पाने फिर खिंगा चमारो ने टू शिरे पी तूने नी कसवा तो जना फिर चमारो अखे चौने खामा भाप से डाले हो नू कह गाओ नो नो दी नू कह गाओ नो नो चमारो ओ हिट डे तो तोले अखे सों छे अपे बा सों छे अमा माई सों छे अनित नो दिगे को नित ने रे नो दुख पे ले वे रे छे हा तखिन ने अनी सों छे छे आमे हालेलुया तखिन गा चमारो ट्व अकाउ सों लोप पे नाइ दो तू फिट पारे आमेन अरो कुना रो ब्यो गे रे नो मोंडाई सुरा तखिन ज्वाला बो नीलन तकु फिट दे ना तकु गा बा ब्यो जिन ले सुइन स्टॉर्म्स आर गॉड्स मीन ऑफ टेस्टिंग मोंडाई सुरा फया तखिन गा बा लौटे हा ले सुइन जोंजी दु तादमी रे को सोंसन सिससे रे नीलन तकु फिट दे दिकनि चितो नि गुमो नो म्या अखखे चों नो वन मने ने सेम ब्यन ने फया तखिन चनो ना मा मशी रो बुला तमी को मछि तो बुला लो चमारो सेम मपु बा ने मोंडाई सुरा तखिन गा चमारो तु को बलाउ चित तले बलाउ आ को तले सुरा को सोंसन सिससे रे नीलन तकु फिटा फिट बा रे होबी अंगे 25 मा 31 को फछिन मा रे ညသုံးချက်တီကြော်အချိန်၌ယေရှုသည်အိမ်ပေါ်မှဆက်တော်ဖြန့်လျက်တပည့်တော်တို့ရှိရာသို့ကြွတော်မူ၏ထို့သို့အိမ်ပေါ်မှဆက်တော်ဖြန့်၍ကြွတော်မူသည်ကိုသူတို့သည်မြင်လျှင်ထိတ်လန့်၍ဖုတ်တဆေဖြစ်သည်ဟုကြောက်သောစိတ်နှင့်အော်ဟစ်ကြ၏ယေရှုသည်ချက်ချင်းနှုတ်ဆက်၍တည်ကြည်သောစိတ်ရှိကြလောငါပင်ဖြစ်သည်မကြောက်လန့်ကြနှင့်ဟုမိန်တော်မူ၏ပေတရုကလည်းသခင်ကိုရောမန်လင်အကျွန်ုပ်သည်ကိုရောထံသို့ရေပေါ်မှလာရမည်အကြောင်းမိန်တော်မူပါဟုလျှောက်လျင်လာခဲ့လောဟုမိန်တော်မူ၏ပေတရုသည်လေပေါ်ကဆင်း၍ယေရှုထံသို့ရောက်အံ့သောငါရေပေါ်မှလှမ်းသွား၏လေပြင်းသည်ကိုမြင်လျှင်ကြောက်လန့်၍နှစ်မွန်းလူသည်ရှိသောကေမရမူပါသခင်ဟုဟစ်ကြော်လေ၏ယေရှုသည်လက်တော်ကိုချက်ချင်းဆန့်၍ပေတရုကိုကိုင်တော်မူလျက်ယုံကြည်အားနည်းသောသူအဘယ်ကြောင့်ယုံမားသောစိတ်ဝင်သည်ဟုမေးတော်မူ၏ဒီကနေ့ချစ်တော်ညီကိုမွန်တော်များကျွန်မပြောချင်တာလေးတစ်ခုရှိတယ်ဘာလဲဆိုရင်မုံတိုင်းတွေ့ရင်သိလိုက်ပါမုံတိုင်းဆိုတာသခင်ရှိတယ်လို့ပြပေးတဲ့နီလန်တစ်ခုဖြစ်တယ်ဟာလေလုယာမုံတိုင်းများဒီပါလေမုံတိုင်းနေကိုမြင်တိုင်းသိလိုက်ပါမုံတိုင်းကိုမြင်တိုင်းမုံတိုင်းမှာသခင်ရှိတယ်မုံတိုင်းတွေကဘာကိုဖော်ပြပေးနေလဲဆိုရင်ဤကဘာလောကပင်လယ်မုံတိုင်းလှိုင်းတပူရဲ့အထက်မှာစိုးစံတဲ့ဖျားရှိတယ်ဆိုတာကိုဖော်ပြပေးသောအရာတစ်ခုဖြစ်ပါတယ်ဒီကနေ့အငယ်25မှ29ကိုကြည့်တဲ့အခါဘာတွေ့လဲသခင်ကရေပေါ်မှာလမ်းလျှောက်လာတာကိုတွေ့ရတယ်
ตะเคงก็ยีบมาแล่นชอกลาတော့กูตุ้ยได้อาคามาตะเปรอริบาဖြစ်เลยกูพยาโกมัมมัมมี่กูตะเคงโกมัมมัมมี่บาโลถึงเลยตะเยโลถึงเลยพုတ်ตะเสโลถึงจ้าดาဖြစ်တယ်ဒီခဏချက်တော့ညီကိုမောင်တော့မြတ်ကျမတို့ဟောတစ်ခါတစ်ခါဖယားကိုဆူတောင်းနေအိုကိုရောတမီးတို့ကိုကေပါကိုရောတမီးတို့ကိုကေပါတားတို့ကိုကေပါတခင်ကကေဖို့လဲကြွာလာကိုကိုတခင်ကိုမัมမัมမီးပဲနဲ့ကျမတို့ကတရေထင်လမ်းမီထွက်ပြေးတဲ့သူတွေရှိကြတာဖြစ
သခင်သည်ငြိမ်သက်ခြင်းကိုသိဆောင်လာတယ်ဟာလေလုယာသခင်လာပြီဆိုရင်ငြိမ်သက်ခြင်းပါလာတယ်နောက်တစ်ခုပါဝါတကူပါတယ်သခင်နဲ့အတူနောက်တစ်ခုကတော့ပိုတန်ရှယ်အားအင်ဒီပါတာဖြစ်တယ်โอเคသခင်သည်အကြံတန်းဆုံးအခက်ခဲဆုံးမောင်မိုက်အချိန်မှာကြွာလာတယ်မောင်နိုင်သည်ပင်လျှင်သခင်ရှိကြောင်းဖော်ပြချက်တစ်ခု ဖြစ်တယ်သူပင်သခင်လာတဲ့အခါမှာသခင်နဲ့အတူငြိမ်ချမ်းခြင်းငြိမ်သက်ခြင်းပါလာတယ်ပေါဝါလို့ခေါ်တဲ့တကူဆွမ်းအင်းလေးပါလာတယ်ဖိုတန်ရှယ်လို့ခေါ်တဲ့အားအင်းလေးပါပါလာတာဖြစ်ပါတယ်ဟုတ်ပြီသခင်လာတဲ့အခါမှာငြိမ်သက်ခြင်းကဘယ်လိုပါလာလဲတစ်ချက်လောက်ကျွန်တော်တို့ကြည့်ကြရအောင်အငယ်29မှာတွေ့ရမှာဖြစ်ပါတယ်ယေရှုသည်ချက်ချင်းနှုတ်ဆက်၍တည်ကြည်သောစိတ်ရှိကြလော တပည့်တော်တွေကသခင်ကိုမြင်တဲ့အခါမှာတယေတယေဆိုပြီးကြောက်ကြရတဲ့အချိန်မှာသခင်ကဗာပြောလဲချက်ချင်းနှုတ်ဆက်၍တည်ကြည်သောစိတ်ရှိကြလောအဲ့တော့ဒီကနေ့တည်ကြည်သောစိတ်ဆိုတော့ကိုကျွန်တော်တို့အင်္ဂလိပ်ကျမ်းစာထဲမှာကြည့်တဲ့အခါဗာတွေ့လဲဆိုရင် be of good cheer နော်မုန်တိုင်းထန်စင်ချိန်မှာပင်လဲသခင်ပြောတဲ့စကားကဗာလဲဆိုဝမ်းမြောက်ရှင်လန်းပါတဲ့ ဒီမှာကျမ်းစာမှာတော့ကျမတို့တည်ကြည်သောစိတ်ရှိကြလို့လို့ပြောတာဖြစ်တယ်။သို့တော်လည်းအင်္ဂလိပ်ကျမ်းစာမှာကြည့်ရပါတွေ့လဲဆိုရင်ကျမ်းစာတချို့မှာ be of good cheer ဝမ်းမြောက်ပါရှင်လန်းပါငြိမ်သက်စွာနဲ့ရှင်လန်းဝမ်းမြောက်ခြင်းရှိပါလို့ကျမတို့တွေ့ရမှာဖြစ်ပါတယ်။ဟုတ်ပြီဖိလိပ္ပိအခန်းကြီး 4 အငယ် 6 မှ9ကိုတစ်ချက်လောက်ဖတ်ချင်ပါတယ်။ဖိလိပ္ပိအခန်းကြီး 4 အငယ် 6 မှ9ကဘာပြောလဲ အဘယ်အမှုကိုများဆိုးရင်ခြင်းမရှိဘဲအာရယာ၌ခြေစွတ်တော်ကိုချီးမွမ်းခြင်းနှင့်တကွာဆူတောင်းပတ္ထနာပြုသောအဖြစ်သင်တို့တောင်းပန်လိုသောအရာများကိုဖျားသခင်အားကြားလျှောက်ကြလောထို့သို့ပြုလျှင်အဘယ်သူမျှကြံ၍မမိနိုင်သောဖျားသခင်ငြိမ်သက်ခြင်းသည်ယေရှုခရစ်အဖြစ်သင်တို့၏စိတ်နှလုံးကိုစောင့်မလိမ့်မီဟာလေလုယာဒီကနေ့အခက်ခဲဆုံးချိန်အကြံတန်းဆုံးချိန်အပင်ပန်းဆုံးချိန်မှာသခင်ပြောလိုက်တဲ့စကားကပါလေ နော်ကျမတို့ကိုဝမ်းမြောက်စွာရှင်လန်းစွာနဲ့နော်စိုးရိမ်ခြင်းမရှိဘဲအသက်ရှင်ဖို့ဖခင်ကဒီကနေ့ကျမတို့ကိုစကားပြောတာဖြစ်ပါတယ်နောက်တစ်ခုသခင်ကြွလာတဲ့အခါမှာဘာပါလဲဆိုရင်တကိုးနဲ့ပြည့်သောစကားကိုသခင်ကပြောဆိုတာကိုကျမတို့တွေ့ရမှာဖြစ်ပါတယ်သခငယေရှုက နော်ရေပေါ်မှာဆက်တော်ဖျန်းပြီးကြွလာတဲ့အချိန်မှာနော်သူ့ကိုထင်ရှားပြတဲ့အချိန်မှာသူကဘာပြောလဲမကြောက်နဲ့ငါပဲဖြစ်တယ်နော် သမုတ်သခင်သည်မှန်သောသဘင်တွေသခင်သည်ကောင်းသောသူတွေဖြစ်တယ်ဟာလေလုယာဒါသမုတ်သူဘာပြောလဲငါပါမကြောက်ပါနဲ့နော်ငါပင်ဖြစ်သည်မကြောက်လန့်ချာနေဟုမိန့်တော်မူတယ်ဟုတ်ပြီနောက်တစ်ခုသခင်လာတဲ့အခါမှာဘာပါလဲအားဖြစ်စေတဲ့စကားကိုသူပြောတာကိုတွေ့ရတယ်ဘာတဲ့လဲမကြောက်လန့်ချာနေအဲ့တော့ဒီကနေ့ချက်တော်ညီကောင်တို့များကြောက်နေပြီလား အရန်ကိုကြောက်စရာကောင်းတဲ့အခြေအနေအခက်ခဲကိုကျမတို့ကြုံတွေ့ခဲ့ရပါတယ်ဟုတ်ပြီဒီကနေ့ကြောက်တာကိုရပ်လိုက်ပါနော်နောက်ထပ်ကြောက်စရာမလိုတော့ဘူးဘာဖြစ်လို့လဲသခင်ကပြောပြီးသားမကြောက်နဲ့မစိုးရိမ်နဲ့သခင်ရဲ့ဂတိတော်စကားကိုကျမတို့ဆွဲကင်ပြီးတော့ယုံကြည်ထားမယ်ဆိုရင်ကျမတို့ရင်ထဲမှာကြောက်တတ်သောစိတ်ကိုသခင်ကဖယ်ရှားပေးမှာဖြစ်ပါတယ်နောက်တစ်ခုဆက်ကြည့်အောင် မုန်တိုင်းနေဟာတန့်ရှင်းသူတွေကိုပို့ပြီးတော့ဘာဖြစ်လာလဲဆိုရင်ပျူရီဖိုင်လုပ်ပေးတယ်တန့်စင်စေတာကိုကျမတို့တွေ့ရမှာဖြစ်ပါတယ်ဒီကနေ့ပေတရုကဘာလုပ်လဲရေပေါ်မှာသူလမ်းလျှောက်လာတာကိုနော်သခင်လမ်းလျှောက်လာတာကိုမြင်နေမြင်တဲ့ခါမှာအိုးငါပဲဖြစ်သည်မကြောက်ကြနဲ့လဲပြောလိုက်ကိုပေတရုကဘာပြောလဲနော်သူဘာပြောလဲကိုရောကျွန်တော်လေးကိုရောနဲ့အတူရေပေါ်မှာလမ်းလျှောက်ချင်တယ်လို့ပြောလိုက်တ
ตะเคียนชุเวสกาโกนาคันไล่เตะคามาเปตรุทีเปลินเปนเลมုံไดไล่ตะปุ้ยอัถะมาลั้นชอกยัวดอดูဖြစ်စီတာဖြစ်တယ်ฮาเลลูยาตะเคียนကเปนเลมုံไดไล่ตะปุ้ยอัถะมาซูซันดอพะยาဖြစ်တလို့ตะเคียนကိုယုံကြည်ဖြင့်ตะเคียนကိုစစ်စစ်ကြည်ဖြင့်ตะเคียนကိုမျောလင့်တော့เปตรุทีเปลินเนี่ยဘာဖြစ်သွားလဲဆိုရင်เปนเลมုံไดไล่ตะปุ้ยอัถะมาลั้นชอกยัวดอดูဖြစ်သွားတာဖြစ်ပါတယ်ตะเคียนชุดี ပေတရုရဲ့ယုံကြည်ခြင်းကိုမြင့်တက်သွားစေဖို့တော့1 level up တောင်မကောက်10 level up သွားစေဖို့သခင်ကဘာကိုသုံးလဲမုံတိုင်းကိုသုံးခဲ့တာဖြစ်ပါတယ်ကျမတို့ဒီကမ္ဘာမြေကြီးဟာနော်ဆွေးအားရှိတယ်တာမန်လူဟာယေဘုမာဘလူမာလမ်းမရှောင်နိုင်ဘူးဒါပေမဲ့နော်ယေရှုကိုတည်တည်ကြည့်ယေရှုကိုစေစေကြည့်ယေရှုကိုသာမျှော်ကြည့်ယေရှုကိုသာအားကိုယ်တော်ပေတရုသည်တဘာဝ တရားကြီးရဲ့အထက်မှာလွန်ဆန်း၍တဘာဝရဲ့အထက်ပင်လယ်မုန်တိုင်းလှိုင်းတပူရဲ့အထက်မှာသူသည်တာမန်လူသားတယောက်ဖြစ်တော်လဲလမ်းလျှောက်ရသောခွင့်ကိုရခဲ့တာဖြစ်တယ်ပေတရုရဲ့နော်တကူပေတရုရဲ့ယုံကြည်ခြင်း level ascent မြင့်ဖို့အတွက်သခင်ဘာကိုသုံးတယ်လဲမုန်တိုင်းကိုပင်သုံးခဲ့တာကိုကျမတို့တွေ့ရမှာဖြစ်ပါတယ်ဒီကနေ့ချစ်တော်ညီကောင်မောင်များဘဝရဲ့ပြဿနာအခက်အခဲမုန်တိုင်းတွေကြုံတဲ့အခါမှာ the master of the storm ဒီ မုန်တိုင်းရဲ့အရှင် ပင်လယ်မုန်တိုင်းလှိုင်းတပူရဲ့အထက်မှာစိုးစံသောဖျားကိုစစ်စစ်ကြည့်တဲ့အခါကျမတို့ဟာအခြေအနေတွေအထက်ဟာလေလုယာမုန်တိုင်းတွေရဲ့အထက်ဟာလေလုယာနှစ်သုံးပင်လယ်ရဲ့အထက်လှိုင်းတပူရဲ့အထက်မှာဖြတ်ကျော်နိုင်တော်သူဖြစ်မှာဖြစ်တယ်ဟာလေလုယာဒီကနေ့ဘဝအခြေအနေဘလောက်ခက်ခဲပါစေဘလောက်ကြမ်းတမ်းပါစေအမောင်မိုက်ဆုံးနေတွေတုံတွေးရပါစေထိုအရာတွေရဲ့အထက်မှာ ဆိုးဆန်းသောအရှင်ရှိတယ်။ထိုအရှင်ကိုစစ်စစ်ကြည့်တဲ့အခါမှာသင်သည်ပင်လင်ပင်လယ်မုန်တိုင်းလှိုင်းတပွေးအထက်မှာအသက်ရှင်တော်သူဖြစ်လာမှာဖြစ်ပါတယ်။ဒီကနေ့ချစ်တော်ညီကောင်မောင်မများပေတရုကယေဘုမာအကြာကြီးရှောက်လိုက်တာတော့မဟုတ်ပါဘူး။သူဘာဖြစ်လဲ။တိတ်တော့မကြာလိုက်ဘူး။လမ်းလျှောက်တော့ရှောက်တယ်။သို့တော်လည်းသူအကြာကြီးတော့မလျှောက်လိုက်နိုင်ပါဘူး။ဘယ်အချိန်မဲသူလျှောက်လို့ရလဲ။ယေရှ
le mung dai hlai de bu ye athat ma tu twa nai ga da phit de mimi ye myalon ni sait ayon ni ga takhin ga ni lwe twa ba be pat win chin go chi lai de a kha ma ro ba phit le petru ye nit twa da be takhin go sit sit chi rong ga petru ye bo ma lan shao nai ni takhin go ma chi ro be ne be pat win chin go mung dai go chi lai de a kha ma petru ye nit twa da be di ka ni chit daw ni go mon lo mya ओ पेटरु जे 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 ए नो यीशु को जी रो मारो नो तुगो रो ये बो मा लन शाउ नाइने अकु रो ये नि ने बी लो रो के ये बो म सिनजा बा ने गबा बो मा ये बो मा लन शाउ नाइना यीशु पी यिन पेटरु बे शी रे बदु मा पेटरु लो ये बो लन म शाउ नाइ मु गबा स्वे गिन आ को चो लन बी नो गबा स्वे आ म्या ये अथे तफा वा ये अथे मा बदु मा म ने बू तो तो ले तखिन को से से जी तखिन गा ने आयो म ल्वे तो रे पेटरु हा तबा वा ये अथे मौन नाइ ये अथे मा छेटो बुरा ဖြစ်ပါတယ်အဲ့တော့သတို့ညီကောင်တို့ကဖျားကလေးတစ်ခါတစ်ခါမှာကျန်တန်းတဲ့နီလန်ခက်ခဲတဲ့နီလန်တွေကိုတုံးပြီးတော့ကျမတို့ရဲ့ယုံကြည်ခြင်းကို level up ဖြစ်အောင်လုပ်ပေးတယ်เนาะကျမတို့ကเนาะအိယာထဲမှာပဲဖြစ်ဖြစ်ဒါမှမဟုတ်ကျမတို့ကเนาะငှက်အကောင်ပေါက်လေးလို့အမိရဲ့ရင်ငွေထဲမှာပဲကျမတို့ကပတိပတိပတိနေနေကျမတို့ဘယ်တော့မှကျန်တန်းခက်ခဲတဲ့တိုက်ပွဲတွေကိုကျမတို့အောင်နိုင်မှာမဟုတ်ဘူးတခင်ကကျမတို့ကိုရှင်းချက်တော်သူဖြစ်စေခြင်းနဲ့ရွှင်လင်းအောင်ကဲတော့နော်လေဟုံအထက်မှာပြန်ဝေးတော်သူတွေဖြစ်စေခြင်းနဲ့အတွက်သူ့ရဲ့နော်နီလန်းနဲ့မတ်သက်တွေကဘာဖြစ်လဲဆိုတခါတခါမှကြမ်းကြမ်းလေးလာတတ်တယ်။နော်ထုံမုံတိုင်းသည်ပြီနဲ့ကျမတို့ရဲ့ယုံကြည်ခြင်း level ဝိညာဉ်ရဲ့ level ကိုမြင့်တက်သွားအောင်ကျမတို့ကိုပြုတ်ပြင်ပုံသွင်းပေးတဲ့အရာတွေဖြစ်ပါတယ်ပေတရုကိုမုံတိုင်းအဖြစ်သခင်ကပြုတ်ပြင်ပုံသွင်းသလိုကျမတို့ကိုလည်းဘဝအခက်ခဲပြဿနာမှောင်မိုက်သောနေ့ရက်တွေအဖြစ်သခင်ကကျမတို့ရဲ့ဝိညာဉ်ရေးရာကိုတီးထွားရင့်ကျက်လာစေချင်တာဖြစ်ပါတယ်ဒီမုံတိုင်းအဖြစ်မဲ့ပေတရုဒီဘယ်သူနဲ့တူသွားလဲ
तखे ने अटू शाउना तखे लो म्यो अचे ने अठमा तू शखे छो अतु या रा पारे डिग्री छो मोनोम्या तुम मम्मी ने तखे गो से ची अचे ने आलो अठमा फ्या चौगुए शीरो तू छिपारे टिकने छो निको मोनोम्या मऊ नए ना नटकु बाले सुई यौची दूरे गो गुना प्योरे सी से यौची दूरे गो यौची जे लेवे निटला आउ लोग पेजे फिटलो बाले सुई यौची दूरे गो तटी पेजे ले फिटे और ठिकने चेतन जी को मनो ते चाची आओ पिरुगा बाबा लैं शावले शिव मा लैं शावले တော့သူ့ရဲ့မျက်လုံးတွေကတခင်ကိုစစ်စစ်ကြည့်နေတဲ့အချိန်တပါးပွားရဲ့အထက်မုံတိုင်းရဲ့အထက်မှာသူဖြတ်လျှောက်ခွင့်ကိုရတယ်။တခင်ကနေသူလွေချိုသွားတဲ့အချိန်မှာသူ့ရဲ့စိတ်အာယုံကတခင်စီမှာမရှိဘဲနဲ့ဘေးပတ်ဝန်းကျင်ကိုသူငဲ့ကြည့်မိတဲ့အချိန်မှာသူဘာဖြစ်လဲ။ရှင်နစ်သွားတာဖြစ်ပါတယ်။ဒီကနေ့ချစ်တော်ညီကိုမုံနွားများဘေးသူကမုံတိုင်းရဲ့အရှင်လဲ Who is the master of the storm? မုံတိုင်းကိုညှင်းစေတာဘာတူလဲမုံတိုင်းရဲ့အရှင်ကဘာတူလဲခုနတာမန်လူသားဖြစ်တဲ့ပေတရုတောင်ရေပေါ်မှာလမ်းလျှောက်အောင်လှုပ်ပေးနိုင်တာဘယ်သူလဲဒီကနေ့ချစ်တော်ညီကိုမောင်တို့ကပေတရုတော်လုံးလုံးမဟုတ်ဘူးပေတရုတက်လုံးလုံးမဟုတ်ဘူးနော်ဘာဖြစ်လို့လဲသူဘာကြောင့်ရေပေါ်မှာလမ်းလျှောက်နိုင်တာလဲတခင်ကြောင့်ဖြစ်တယ်တခင်လှုပ်ပေးလို့ဖြစ်တယ်တခင်ကိုစစ်စစ်ကြည့်မျှော်လို့ဖြစ်ပါတ
ရှင်ရမှာဖြစ်ပေမဲ့သူ့ကိုအာသူကနေအာယုံလွှဲသွားမယ်ဆိုရင်ကျမတို့ဟိုးမုံတိုင်းအောက်မှာနော်ရှိုင်းလိုင်းလုံးအောက်မှာရောက်သွားမှာဖြစ်ပါတယ်ပေတရုကတငါသေးဖြစ်တဲ့အတွက်သူကရေနစ်တော်သေးမှာမဟုတ်ပါဘူးသူရေကူးတတ်ပါတယ်ဟုတ်ပြီရေကူးတတ်တယ်ဆိုတော့ဗာလဲပင်လေးနော်ဒီလှိုင်းအလျားနဲ့အတူရေပြင်နဲ့အတူသူသွာလာခြင်းပဲဖြစ်တယ်ရေပြင်အထက်မှာသွာလာခြင်းမဟုတ်ဘူးမုံတိုင်းနဲ့တူသူလှော်ခတ်နေရတာဖြစ်တယ်ဒီကနေ့ယုံကြည်သူများကကျွန်မပြောချင်တယ်မုံတိုင်းနဲ့တူလှော်ခတ်မသေးုံတမယ်နေကြနာလားမုံတိုင်းရဲ့အထက်မှာအသက်ရှင်ကြနာလားဆိုတာမိမိရဲ့ရွေးချယ်မှုဖြစ်တယ်ဆိုတာကိုပြောချင်တာဖြစ်ပါတယ်ဒီကနေ့ဘဝမုံတိုင်းတွေကိုကြုံလိုက်တိုင်းသိလိုက်ပါမုံတိုင်းရဲ့အရှင်ကဘယ်သူလဲဒီအခက်ခဲများကိုခွင့်ပြုတာဘယ်သူလဲဘယ်သူကထိုအခက်ခဲတွေကိုရပ်တန့်စေနိုင်တယ်လဲဆိုတာသင်သဘောပေါက်မယ်ဆိုရင်ဒီကနေ့နှုတ်ကပတ်တော်ကိုဝေင့ရချိုးနှက်ပါပြီဒီကနေ့ဆာလန်ဆရာကဘာပြောလဲငါ့ကိုမဆာခြင်းအကြောင်းဒီပေါ်ထွက်ရသောတောင်ရိုးသို့ငါမျောကြည့်ကောင်းငင်နှင့်မြေကြီးကိုဖန်ဆင်းတော်မူသောသာရဘုရားထံတော်မှငါ့ကိုမဆာခြင်းအကြောင်းဒီပေါ်ထွက်ရ၏တဲ့အဲ့အထိပ္ပယ်ကိုကျွန်မရှင်းပြခြင်းနဲ့ဘာလဲဆိုတော့ဆာလန်ဆရာကဘာပြောလဲဆိုတော့ငါ့ကိုမဆာခြင်းအကြောင်းဒီပေါ်ထွက်ရသောတောင်ရိုးတောင်ရိုးဆိုတာဘာလဲဆိုဒီဆာလန်ဆရာတို့ကသူတို့ခေတ်တုန်းကနော်တောင်ပေါ်ဒါတောင်ပေါ်တက်တဲ့အချိန်မှာသူတို့နော်ဂျေရုရှလင်မြို့ဗိမာန်တော်ရှိတဲ့တောင်ပေါ်ကိုသူတို့တက်တဲ့အချိန်မှာသူတို့ရေးဆက်ထားတဲ့သချင်းဖြစ်တယ်အဲ့တော့တောင်ရိုးဆိုတာဘာလဲဆိုလူတွေတက်ခေါင်းတလုံးပုံမြင့်မြေဟိုအပွေးကနေကြီးလိုက်တဲ့အခါမှာမြင်ရတဲ့အရာတွေဖြစ်တယ်တောင်ရိုးဒီဘာလဲလူထက်မြင့်သောအရာတွေဖြစ်တယ်ဆာလန်ဆရာကအခက်ခဲဒုက္ခကြုံတဲ့အခါမှာမဆာကြီးအကြောင်းတည်းဟူသောသူတို့ကတောင်ရိုးကိုသူကလိုက်ကြည့်ပါတယ်တဲ့သို့တော်လေမဆာကြီးအကြောင်းကတောင်ရိုးကနေထွက်မလာပဲဘယ်ကထွက်လာလဲဆိုရင်ကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတော်မူသောသာရဖရာထံတော်မှာထွက်လာတယ်ဟာလေလုယာဒီကနေ့ကျမတို့ကအခက်ခဲဒုက္ခပြဿနာကြုံတဲ့အခါမှာဘသူကိုအားကိုးရမလဲလိုက်ရှာတယ်အဆွေမျိုးတွေမှာဘသူကနော်ပေါပေါရောက်ရောက်ရှိလဲဘသူကနော်နော်လူကြီးလဲဘသူကနော်ပြောနိုင်ဆိုနိုင်လဲအိုးကျမတို့ကနော်လိုင်းပေါ်မှာကျမတို့စူးစားတယ်မစူးစားဘူးလို့ပြောတာမို့နော်စူးစားပါကျမတို့အခက်ခဲရှိသမျှကိုကျမတို့တိုင်ပင်မှာဆွေးနွေးပါနှီးနှောပါကျမတို့လုံနိုင်သလောက်လုပ်ပါတိုးတိုးလေးကျမတို့သိထားရမှာကဘာလဲကျမတို့အဓိကလုပ်ရမှာကဘာလဲဆိုရင်နော်ငါ့ကိုမဆာတဲ့အကြောင်းကတောင်ရိုးကမလာဘူးကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတော်မူသောသာရဖရာထံတော်ကပဲလာတယ်ဆိုတာကိုမမေ့စီခြင်းပါဘူးဒီကနေ့ဒါကိုသတိလေးပေးပါရစေနော်ဘဝမုံတိုင်းအခက်ခဲကြုံတိုင်း the master of the storm နော်ဒီမုံတိုင်းရဲ့အရှင်ကိုသတိရပါသင်ဟာမုံတိုင်းရဲ့အလယ်မှာမုံတိုင်းရဲ့အရှင်ကိုပဲအားကိုးပါလို့ကျွန်မကပြောချင်တာဖြစ်ပါတယ်နောက်ဆုံးတစ်ခုကိုပြောချင်ပါတယ်ဘာလဲဆိုရင်မုံတိုင်းသည်
फया अतों प्यूरे तते फिटे हालेलुया हालेलुया फया तोंने तते तकू फिटे बबलो ले यीशु यावला डाने डब्बाइने बाटू ले फया ये तकू रो तते गुटु यारे मौनाय बलाउ जीजी लाइन डबो बलाउ ठन ठन यीशु यावला ही फया तकू को मिया मे हालेलुया दिकने चतों जी को मरवा म्या चमर बोवा अतता रे मा वने जी लाइन लों ने बोवा अखखे रे दुखा रे मौनाय ने मौमाई दे ने ये अछे ने मले ngो या लों लो ओ मठू सखिन ला पी सोरे अछे ने चमर चों ट्वे या मा फिप बारे तो तोले चमर बोवा रे मा यीशु का वन याव ला गे रे अखा मा दबे रो रे ये मौनाय लाइन लों जी यटन दवा दलो चमर बोवा ये अखखे मौनाय लाइन लों जी का यटन दवा मा फिप दे हालेलुया हालेलुया दिकने अतत्ता रे मा यीशु को वन वन पे लाई बा अतत्ता रे मा तखिन को सो सन वन पे लाई बा मौन डाइन को नेई से दो अशिन आ चमारो बवा अतत्ता लट्वे मौन डाइन को ले नेई से दो अशिन फिटे सोरा को पियो चिन मा ने तखिन शिन बवा मौन डाइन नेई मा रे हालेलुया तखिन यापी सोरा ने मौन डाइन नेई मा रे दिकने अंगे 32 को ची आयिन नो बा ट्वे ले लेबो तो याद जाले लेदी नहीं आलों ऑल पीस लोगों नहीं ना भी तकिन्दा याद पासे तकिन्दा शिबासे नो मोंडाई दी नहीं आ रे मोंडाई नहीं ना रो मा अमा भाटू इले अंगे तंजे तो मा लेदा रो दी छिगे वे सिंजे कुरो दी प्यार की तारो मा मा दियो न्यूप्ये वे याद जाई हालेलुया ठीक नहीं तकेशु शावला भी सुई मौनाइंग नहीं दुआ दलो ठोचे दी बाबे ले पया ने अनीजों चिप्चे दे मिमी अभी को मिमी कोरो हा पया अभी बाला लो तबो पाव या में चिप्चे दे तो नो तुम्हारे तेजी शेजे चीमिया उचे ने नहीं चाजे आया कतेंगो पाइं दो तू हा कोरो बाला लो तुम्हारे तबो पाव या में चिप्चे दे ठीक नहीं तबेरो रिया बाफिले मौनाई से द्वारा को मौनाई जत्तन द्वारा को मिने खामा ऐ जमा ओ नारो पयाये म्यामाउटो को याऊनी वाला लु तबो पाउपिरो तकिशी मा न्यू जाइवे को कुए जारा अपसे बारे बोवा अक्खे चोंटुए आरे चे मौनाई ठने चे हाँ तकिन ज्वाला में चे चितलो तकिन ज्वाला भी सोइले चमरु नलोंदा दूरे था खाना दूले था सिनलों दूले ठाप रो तखें शेमा प्यावु को कोया में छे छे बारे मौनाई हा तुम्हारो गो प्यार तखेंगा प्यासी से बु मौनाई गो सेलो छे महो पे तुम्हारे योजी जिंगो डूबा से बु ने तू हा आया कत्ते गो ठें छोंने दो शिंबे छे दे सुरागो तुम्हारो तीबो डो तखें सेलो तो आया तकु छे बारे तुम्हारो पया ने नीवो अकाउंसों अच्छे ले छे दे सुरागो तुम्हारा दिखने अनेंगे विंगा पीजना छे बारे अरो छे दोनी को मनवा म्या मोंडाइन जामा पया पोटाले बंदाशी बारे भाले पया ने निया में अच्छे पया को तुम्हारो न्यूप्ये को कोई म्यामा उतोरे मा निम्यो सेवे ने या में अच्छे छे बारे थोबी तुम्हारे योजी जिंगो प्याताया में अच्छे ले छिपारे सुनाको तुम्हारा अत्तर अपन प्यान ले वे टाइटों को आप ही जिमारे दिखने चुदो निगुमोना म्याम तकाऊं ठेट न्यामने डोबू मछुसा खेला चिमी नाबुआ का तुआबी टी मोंडाई अले मा नाबा मा मट्टा नहीं डोबू लो तुम्हारो अशो म पीले पाने ओ तुआबी नारो मयारो बूठने सुब्रो तुम्हारो नो फयास तखें शिमा सेप्या पिरो आंगे भी तुम्हारो मन्ने बाने तखें आ तुम्हारो लगो अम्येरे कहीं स्वेठा रे सुरागो ममेजी थे बाबू तुम्हारो गो नो मुनाइने मन्ने युए ते आऊं तखें आ कुएं में पियू बाबू तखें मा चमनो तुम्हारो टो अकाउंसों दो अचेंसी रे शिनिरा चे बारे डटा चमारो ये समाजी नूनू ये सरहाय तच्छन द पोषी है पाले सुरो बेरोमा लमलोलाई पाने रे चमारो का अखखे भुप्यतना ढोखारी चोंने छेमा तखेंगा चमारो को लल्लु तो आवी तखेंगा लो चमारो को मच्ची रो बूठने लो चमारो का ठेंडा चारा पिटे दो दोले बेरोमा लमलोलाई पाने तखे चमारो अब जे म्याबारे हो पारे चमारो कोरोशे मा चमारो मागे बारे
ตลอดเลยกูรอเอ๊ะจมรุกูล่ําลุไล่ปานเด้จมรุกะเนาะณะลงหน้าเรกะตีสุยกูป่วยยะแม่เฉิงเลยกูยောက်นี่ล่ะဖြစ်ပါတယ်เบโรมาล่ําลุไล่ปานเด้เบโรมาล่ําลุไล่เนทีเบโรมาเบโรมาจมรุอาลองเอ๊ะฉิงกูยะจ๋าเด้ตะคิกกูပြောยะอ๋อ เบรมะลําลุปาเนกูรอเอตะมรุกูรอกูต้วยทาได้เล็ดดิกูรอมะซุนลุไล่ปาเนตะมาเลกูรอกูมะลุฟูกูรอแลตะมาเยเล็ดกูมะลุเนเลยตะมารุพะยากูเนาะออหิ่ยฤไตเตยะเมฉิงเลยตะมารุกูยောက်นี่ล่ะဖြစ်ပါတယ်มုံတိုင်းบะลောက်ทันตันหล้ายบะลောက်จั้นๆอฉินีรุเยอะตะหล้ายตะปูรุเยอะตะเนาะตะบาวะเยอะตะมา ซูซันတော့ตะคินရှိတယ်ထိုးตะคินကိုကျွန်တော်တို့စစ်စစ်ကြည့်မြော်၍မုံတိုင်းရဲ့အထက်လှိုင်းလုံးရဲ့အထက်မှာဖြတ်ကျော်ကြရအောင်လို့ကျွန်တော်အရောက်စီတိုင်းကိုခွန်အားပေးခြင်းပါတယ်အရောက်စီတိုင်းဘုရားသခင်ကောင်းကြီးပေးပါစေနှုတ်ကပတ်တော်သည်ဘေးဘက်နားကဝေဝေညာဘက်နွားကထွက်သွားခြင်းမဟုတ်ဘဲနဲ့နှုတ်ကပတ်တော်သည်ကျွန်တော်တို့နှလုံးသားထဲမှာအမြင့်တွေအပင်ပေါက်ရှင်သန်ကြီးထွားပြီးပြန်လဲအသီးသီးပ
February born nya alo happy birthday ba happy birthday February mini nya alo happy birthday ba ke ba ma kha ma ma khan sa ya bu de de pya thakin myin da pi chin go mini shin nya alo khan sa ya ba se lo si taw kaung chi pi ba le izu tin ne chano chuma ru mwe di a chain ma sa ywe bi ni bi chain ti tai aw po saung de pya thakin ye jesus lo ha de ke be chi mwan sia phit de di de khaw ma le ပေဝိုင်လာမွေးနေ့ရှင်များရဲ့ဒီတစ်ခေါက်မွေးလာလေးဟာကျွန်တော်တို့မြန်မာပြည်မှာရှိတဲ့မွေးနေ့ရှင်တွေတော်တော်တကယ်ကိုမှတ်မှတ်ရရလေးဒီလာကလေးဖြစ်နေမယ်လို့ကျွန်တော်ထင်ပါတယ်လို့မမေ့နိုင်စရာလေးပါပဲဒါလေးဖရားရဲ့ဒီစုတော်ပဲဒီနေ့ကျွန်တော်ကျမတို့ကိုမွေးသည့်ချိန်မှစ၍ဒီနေ့ဒီချိန်ကြီးတိုင်အောင်ပို့ဆောင်ခဲ့တဲ့ဘုရားသခင်ရဲ့ဒီစုတော်ကိုကျွန်တော်အတူတကွပြန်လည်ချီးမွမ်းရဲ့ကျွန်တော် February Born များရဲ့အသက်တာကိုဘုရားရဲ့လက်တော်မှာအတူတကွပြန်လည်အနှံ့ကြရအောင်။ဒါကြောင့်ကျွန်တော်တို့ရဲ့ဘီးမှာဖေဗူအရီလမှာမွေးတဲ့လူရှိတယ်ဆိုရင်သူ့ရဲ့လက်ကလေးတွေကိုကျွန်တော်ပြန်ထားပါ။သူ့ရဲ့ပခုံးကလေးတွေကိုကျွန်တော်ဖတ်ထားလို့ရတယ်။လူကြီးမိဘတွေကကိုယ့်ရဲ့သားမီးရဲ့ခေါင်းပေါ်မှာလက်ကိုတင်ရက်ကျွန်တော်အတူတကွကောင်းချီးပေးရက်ဘုရားသခင်ရဲ့ကျေးဇူးတော်ကိုအတူတကွပြန်လည်ချီးမွမ်းကြရအောင်။ဆုတောင်းရအောင်။သမီးတော်ဘုရားကျေးဇူးတင်နေ။သားတော်ယေရှုခရစ်တော်ဘုရားကျေးဇူးတင်နေ။သင်ရှင်သောဝိညာဉ်တော်ဖျားကိုယ်ကိုယ်ကျေးဇူးတင်နေဒီကဲ့သို့ကိုရောချစ်တော်သားများသူများ February Bonds များဒီကဲ့သို့မွေးနေ့အကြောက်ရရသောအဖြစ်ကိုရောပီးသနာတော်မူသောကြောင့်ကိုယ်ကိုယ်ကျေးဇူးတင်နေမွေးသည့်အချိန်မှစ၍မိခင်ရဲ့ဘိုက်ထဲမှရှိတဲ့ကာလမှစ၍ဒီနေ့ဒီအချိန်ထိတိုင်အောင်ကိုရောရဲ့ကရုဏာကိုရောရဲ့မေတ္တာအပြင်ရစ်ပတ်ရက်ကိုရောပို့ဆောင်တော်မူသောကြောင့်ကျေးဇူးတော်ကိုအထူးပဲချီးမွမ်းပါれကိုယ်တော်ဒီဣဒါမတ်မြာကိုကိုရေဂရုဏာလက်တော်အဖြစ်ကိုရောရဲ့အတောင်တော်အရေးအောက်မှာလုံခြုံစွာဖြင့်ပို့ဆောင်ပြီးသောကြောင့်အထူးပဲကျေးဇူးတင်ပါれကိုပြင်မကရှေးစရာမယ်ကာလအခေချီဆောင်ရာနေ့ရက်တိုင်အောင်အညီအကြေးတင်ခြင်းအရေးတွန့်ခြင်းနဲ့ကင်းရှင်မြတ်သခင်ယေရှုခရစ်တော်ကိုစက်သားနိုင်ဖို့ရန်အတွက်အညီအကြေးတင်ခြင်းနဲ့ကင်းလွတ်တော်ရူဒမီကညာလီများအဖြစ်အယောက်စီတိုင်းရဲ့အတ္တတာကိုတန်ရှင်သောဝိညာဉ်တော်အဖြစ်၎င်းနှုတ်ကပတ်တော်အဖြစ်၎င်းကိုရောကိုတိုင်းလမ်းပြလျက်ပို့ဆောင်ပေးပါမည်အကြောင်းကိုရောလက်တော်မှာအနန္တင်ပဝင်းကျင်မှာလူတွေမြည်ကဲ့သို့ပျက်စီးဆုံးရှုံးနေပါစေဤသားများဤများသည့်သခင်ပေါ်မှာထားသောချစ်ချင်းမြတ်တာသခင်ပေါ်မှာထားသောယုံကြည်ခြင်းလုံးဝယုံနေခြင်းရင်းရိုင်ခြင်းတင်းရင်ခြင်းလုံးဝမရှိပဲကိုယ်တော်ကိုစေစေကြည်ရှုရက်အခင်ကြီးဆောင်ရာနေ့ရက်တန်အောင်သစ္စာရှိနိုင်သောသားများသမီးများဖြစ်ပါမည်အကြောင်းအခင်ယေရှုနာမ၌ကောင်းချီးပေးလျက်ကိုရောလက်တော်မှာအနန္တနှင့်အယောက်စီတိုင်းသည်အခင်ယေရှုခရစ်တော်ဟာမိမိရဲ့ကယ်တင်ပိုင်ရှင်နဲ့အရှင်သခင်ဖြစ်ခေါ်ပြီးလက်ခံယုံကြည်သည်ဒါမကအခင်ယေရှုခရစ်အားဖြင့်ကျွန်တော်တို့ကိုဂရုရှိသောသ
တရှင်သောဝိညာဉ်တော်ကိုလည်းအပိုင်ရရှိလျက်ဝိညာဉ်စုကျေးဇူးဝိညာဉ်ကောင်းချီးမင်္ဂလာများအားဖြင့်မိမိရှိတဲ့နေရာမှာဘုရားသခင်မိမိကိုပေးထားသောစုကျေးဇူးများအားဖြင့်မိမိလုပ်ပတ်ကိုသစ္စာရှိစွာဆောင်ရွက်နိုင်သောတာရုသစ္စာရှိသောငယ်သားကောင်းများဖြစ်စေပါမည်အကြောင်းဥရောလက်တော်မှာအမှန်လေဘုရားရှင်ကိုရိနာမတော်ကိုကျေးဇူးချီးမွမ်းပါれဒီနေ့တမန်သူများရောက်စီတိုင်းဘဝမှာသုံးဖို့ရန်အတွက်လိုအပ်သောငွေကြေးဥရောပဲဖြစ်စီတော်မူပါလူအသုံးရွှေဘန္နာငွေဘန္နာကောင်းကြီးမင်္ဂလာဝိညာဉ်စုကျေးဇူးဝိညာဉ်ကောင်းကြီးမင်္ဂလာနှုတ်ကပတ်တော်ဉာဏ်ပညာအတူအခေါ်နဲ့တကွကုရောထာမလာတော့တန်ရှင်သောဝိညာဉ်တော်ကိုအယောက်စီတိုင်းပေါ်မှာကုရောတောင်းလောင်းပါထာဝရဘုရားထာမလာတော့ဝိညာဉ်တော်ခုနှစ်ပါးနဲ့သာမတ်မြာရောက်စီတော်ကိုကုရောဖြည့်ပါဉာဏ်ကိုပြီးသောဝိညာဉ်ပညာကိုပြီးသောဝိညာဉ်အတိုင်းမီခံ၍အကြံကောင်းဉာဏ်ကောင်းကိုပေးသောဝိညာဉ်ဖာရောဘုရားကိုတည်ခြင်းဖာရောဘုရားကိုတည်ကျွမ်းခြင်းဘုရားသခင်ကိုကြောက်ရွံ့ခြင်းမှစ၍အစွမ်းတတ္တိကိုပေးသောဝိညာဉ်ဖာရောဘုရား၏တန်ရှင်သောဝိညာဉ်တော်တာမ ्या ပြင်းရရောက်စီတိုင်းပေါ်မှာဝန်လောင်းတော်မူပါလူကပတ်တော်သည်ရောက်စီတိုင်းရဲ့ခြေရှိမှမိကောဖြစ်လျက်သူတို့သွားတဲ့လမ်းကိုကိုယ်တော်ကိုယ်တိုင်းဆောင်လျှောက်ပေးပါမည်အကြောင်းကိုယ်တော်လက်တော်မှာအနန္တနေကိုယ်၏မျက်နာတော်အလင်းကိုတာမ ्या ရောက်စီတိုင်းပေါ်မှာကိုယ်တော်ထွန်းလင်းမြတ်ဤသားမသမီးကိုမြင်တော်သူတို့သည်သူတို့ကိုမြင်တဲ့သူဖြစ်စီပါသားမသမီးလှုပ်ဆောင်သောလုပ်ငန်းဆောင်တာအခုချင်းစီတိုင်းတို့မှာကိုတော်ရဲ့အမှုတော်ကိုဆောင်ရွက်တဲ့သူကိုတော်ရဲ့မျက်နှာသာကိုကိုတော်သုံးလောက်ပါမည်အကြောင်းကိုတော်လက်တော်မှာအနှံ့လေရရှိယေရှုတင်ဒီခုဖေဖော်ဝါရီလမှာမွေးနေ့ကျရောက်သောမွေးနေ့ရှင်များအားလုံးနဲ့အတူလူနဲ့ဆက်ဆိုင်သောမိသားစုမိဘညီကိုမောင်နှမစီမျိုးသားချင်းများအားလုံးပေါ်မှာလေကိုရဲချစ်ချင်းမြတ်တာဝမ်းမြောက်ခြင်းကိုတော်တွန်းလောင်းရဲ့ဤသားများသူများသည်မိမိရဲ့မိသားစုထဲမှာမင်္ဂလာဖြစ်စေပါမိမိရဲ့အသင်းတော်အတွက်မင်္ဂလာဖြစ်စေပါမိမိရဲ့ရက်ရွာမိမိရဲ့မြို့မိမိရဲ့တိုင်းပြည်မိမိရဲ့နိုင်ငံအတွက်မင်္ဂလာရှိသောသူများဖြစ်စေပါမိကြောင်းကိုရောလက်တော်မှာအလံလေရရှင်ကျေးဇူးတင်ပါတယ်ဤနောက်ဆုံးသောကာလမှာကိုရောကိုချစ်တော်ချစ်ချင်းမြတ်တာရုံညော့ခြင်းမရှိဘဲနဲ့ကိုယ်တော်နဲ့အတူအသက်ရှင်နိုင်သောသားများသမီးများဖြစ်လျက်ဘုရားသခင်ရဲ့အလိုတော်သည်ကောင်းကင်နိုင်ငံ၌ပြည့်စုံကြသောဤမြေကြီးပေါ်မှာပြည့်စုံပါမည်အကြောင်းအလိုတော်ကိုဆောင်နိုင်သောသားများသမီးများရောက်စီတိုင်းဖြစ်ပါမည်အကြောင်းသခင်ယေရှုနာမ၌ကောင်းကြီးပြည့်လျက်ခမည်းတော်ဘုရားသားတော်ဘုရားတန်ရှင်သောဝိညာဉ်တော်ဘုရားလက်တော်သို့ဤသားများသမီးများရောက်စီတိုင်းတို့ရဲ့ခန္ဓာစိတ်နှလုံးအတွေးခေါ်အချမ်းစီလုံးစုံဘုံကြီးချင်းဂုံကြီးချင်းလုံးစုံတို့ကိုယူသေးစွာဖြင့်ယေရှုခရစ်တော်ဘုရား၏နာမတော်မြတ်ကိုယ်တော်အမိပြုရက်တင်မူပူသောစက္ကန့်အနှံပြက်ကျေးဇူးချီးမွမ်းရေးကိုအနှံကြပါရအဖမြတ်စွာဘုရားသခင်အာမင်ဖေဗူလာမွေးနေ့ရှင်များအားလုံးဒါရှင်ကောင်းကြီးပေးပါစေဒီညကနေလှုပ်ဆက်ပါရင်ဖေဗူလာမွေးနေ့ရှင်များကိုသတိတော်ပြမိုင်းလေးလှုပ်ချင်ပါတယ်ဒီခုချိန်ကြီးကြအောင်မိမိကိုသက်ရှင်ခွင့်ပေးတယ်တမ္မာခွင့်ပေးတယ်ရေထိုင်သွားတာခွင့်ပေးတယ်ဘုရားသခင်ကိုကျေးဇူးတင်ကြောင်းနဲ့ချီးမွမ်းခြင်းရုပ်ကိုပြန်လည်ပူဇော်ပြီးပါနောက်ပြီးတော့ကျမတို့ရဲ့မွေးမိခင်ကျမတို့အမြဲတမ်းဆုံးရှုံးဖိသိမ့်ပေးနေတဲ့ပုံထိန်သူများကိုလည်းကျေးဇူးတင်ကြောင်းချစ်မြတ်နိုးကြောင်းတကယ်လည်းနှလုံးသားထဲကနေပြီးတော့ဆက်လက်လဲလဲလေးနဲ့ပြောပြဖို့ဘုမိုင်းလေးဖတ်ပြီးလို့ပြီးချင်ပါတယ်တော့ကျေးဇူးတင်ပါတယ်ရောက်စီရန်ပြတ်ရှင်ကောင်းကြီးပေးပါစေဟုတ်ကဲ့ကောင်းကြီးပေးပါစေThe bawane mendia temani shishi oso de Pejishin jen lubu ayakun sumamu tencho kamugoshi